lưu bà hay bà ayo aja bila naga nene ro so re likely ya nene li ro so taw ba le shi kana li sao mi kana li sao mi ကိုဘာအတန်တိုးလာကြမင်္ဂလာညနေခင်းမှာမာမီမာမူးမူးလာမသိဘူးမမူးကြီးမမူးကြီးဆုံးမြတ်တော့ဒီစစ်ကြမှာရှင်ညဒနာတို့ပိုးပွားတွေအတွက်ဟာရဖြစ်စစာလေးတောင်းပြောကြမယ်နော်ယေစုဟာကလေးလေးကြီးမခင်ဒီရာကျော်ကျေးဇူးပါရှင်ကျေးဇူးပါရှင်ငွေလှလိုက်တာလေကျင်းတတ်တာဒါတော့ဘာအဖက်မှမထည့်တာဘူးနော်အဖက်ကတည်းလိုက်ရန်လာတော့ပါဒီနေ့ကိုရီးယားတရက်တရက်ကြောင်ညာလေးတက်လာလို့ရှိရင်ကို့အတွက်ကို့လှဖို့နော်ကို့ပိန်ဖို့ကို့အတွက်ဒီကို့အတွက်ဒီပဲအမြဲတမ်းကြောင်ညာလေးဒီတစ်ခါကျတော့ကို့အိမ်မှာရှိတဲ့အဖိုးအဖွားတော့ဘူဘူဘွားဘွားတော်တော်ဥဥမအောင်အဲ့လိုလေညကို့အတွက်တည်းမဟုတ်ပဲနဲ့ကို့အိမ်မှာရှိရဲ့တက်ကြီးရွယ်ဟိုဖိုးဖွားမိပါတွေအတွက်เนาะဥဥတော်တော်ကြီးရော်တွေဘာကြီးတွေအတွက်เนาะအာဟာရဖြစ်ဆက်စာလေးကိုဒီနေ့မှာပြောပြပေးတော့မှာဖြစ်ပါတယ်ရှင်မင်္ဂလာညနေခင်းလေးပါမာရေးတဲ့သွေးတိုးစီချိုသမားတွေအတွက်အဆင်ပြေလားတဲ့ပြီးပါတယ်ရှင်သွေးတိုးစီချိုသမားတွေအတွက်လည်းအဆင်ပြေတယ်နော်သူကတော့ဂျာမနီနည်းပညာနဲ့ထုတ်လုပ်ထားအဲဂျာမနီနည်းပညာကိုမှကျွန်တော်တို့မလေးရှားကနေပြီးတော့ထုတ်လုပ်ထားတာဖြစ်ပါတယ်ရှင်မလေးရှားမိပါနော်ဂျာမနီနည်းပညာကိုမလေးရှားမှာထုတ်လုပ်ထားတယ်6ကျော်မရဘူးနော်6ကျော်ကတားတွေရမယ်6ကျော်တနင်္လာနေ့မှာရောက်မှာမလို့တနင်္လာတရက်နေ့ရဆောင်ပြီးတော့နော်သမီးတို့ပိန်ရင်နေတဲ့ဈေးဈေးတင်ပြီးအစင်ပြားလေးပြပိန်ရင်နေဆိုလို့ရှိရင်ဒါလေးကလည်းဝေချတဲ့သူတွေအတွက်အစင်ပြေတယ်နော်ဝေချတဲ့သူတွေအတွက်လည်းအစင်ပြေတယ်နော်ပိုးပိုးပွားပွားတွေအတွက်မှမဟုတ်ဘူးဒါတို့ဝေထိန်ကျင်တဲ့သူတွေညာပိုင်းကိုသမင်းမစားကျင်တဲ့သူတွေဆိုရင်လည်းဒါကအစင်ပြေတယ်နော်တောက်ရတာလည်းမှုမွေးလေးနဲ့အစင်ပြေတယ်တောက်လို့လည်းကောင်းတယ်ရတာလည်းရှိတယ်နော်ဒါတော့ပြောပြပေးမယ်ရှင်တောက်လို့လည်းကောင်းတယ်ရတာလည်းရှိတယ်သူကလူကြီးမိပါတွေအတွက်เนาะစီးရိုသမားတွေလည်းတောက်လို့ရတယ်เนาะ presto စူဒါနဲ့ထုတ်လုပ်ထားတာစူဒါနဲ့ထုတ်လုပ်ထားတာဖြစ်တဲ့အတွက်เนาะဟိုပါတွေလည်းစီးရိုသမားတွေလည်းတောက်လို့ရတယ်เนาะတနာဖြောပြမယ်ဒါတဘူးဆိုလို့ရှိရင်လောက်ဝက်လောက်တောက်လို့ရတယ်15ရက်လောက်တောက်လို့ရတယ်ဟုတ်လားဒါတူဆိုလို့ရှင်တရာတို့ခဏဒီကျမသူ့ကမက်ခွက်ခွက်ကလေးပါတယ်အဲ့ခွက်ကလေးနဲ့တရာနှစ်စွန်းထည့်လိုက်တယ်နှစ်စွန်းထည့်ပြီးတော့ရည်လေးထည့်မယ်ရည်နွေးပေါ့နော်ရည်နွေးစုစုကလေးထည့်ပါရှင်တရာတို့ဟိုလိုပဲလေကွက်ကားအုပ်ကလေးတောက်ရသလိုပဲရတာရှိရယ်နော်တချို့ဟိုဖြစ်စစာဆိုမြဲဆေးလိုဟာမျိုးကြီးတွေလေဆေးလိုဟာမျိုးကြီးဆိုရင်ဆေးနံနေနံနေကွာဒါလေးရကြတော့လေအဲ့ကွက်ကားအုပ်ကလေးတောက်ရသလိုမျိုးရတာလေးရလဲစိတ်စိတ်လေးနော်တောက်ရတာလဲရတာလဲရှိရယ်အချိုတက်ကလေးကလည်းမြမြလေးမြမြလေးနဲ့စိတ်စိတ်ကလေးချိုလဲမချိုနေဘူးမြမြစိတ်စိတ်ကလေးဆိုတော့တောက်ရတာတအားကောင်းတယ်တောက်လို့အရင်ကောင်းတယ်အဲ့တော့စီးကျူသမားတွေတောက်ဆိုဘာဆာဆာပိန်နေလို့ဝါရဲစေးရလာမှမှာတယ်မရှိဘူးဝါရဲစေးတော့မရှိဘူးဒါလေးကိုကြက်ဦးနဲ့နေတိုင်းတောက်ဟုတ်လားဟောဝါကျင်ရင်ဒါလေးကိုတဲ့ကြက်ဦးနဲ့နေတိုင်းတောက်တဲ့ဒီနေ့ကိုနှစ်ကြိမ်တောက်တဲ့အဲ့ဒါဆိုရင်ဝမယ်တဲ့နော်ပိန်ရင်လည်းရတယ်ဝါကျင်ရင်လည်းရတယ်နော်ပိန်ရင်တဲ့သူတွေအဲဟိုပါပေါ့ဝါမှာတောက်တဲ့သူတွေအတွက်ဆိုလို့ရှိရင်เนาะညဆိုလို့ရှိရင်ဒါလေးဖြော်ပြီးတော့တောက်လိုက်เนาะသူကအဟာရလည်းရှိရဲ့ဖြစ်စစာလည်းဖြစ်တဲ့အတွက်အစာစားခြင်းစိတ်ကိုလည်းယော့နေတယ်ပေါ့เนาะအစာခံတယ်ပေါ့ယော့နေတာမဟုတ်အစာခံတာပေါ့လေနည်းနည်းတော့တလို့ရတော့ပြောမယ်เนาะဟိုနေ့အပြင်မှာတွေးလိုက်တယ်အပြင်မှာပိုလူလေအေးတွေ့လားမှန်တရားသိရဲ့လေပြောတယ်ချစ်တယ်အာဘွားဒီပါတလို့လေဆိုမေမီယောမမကြက်ဘူးဆိုမေမီယောမမတက်ဘူးသမီးတဲ့အခုရဲလာတော့တက်တယ်လေဆိုမေမီယောရဲ့
အဲ့လိုမျိုးလေးတရာတာနည်းနည်းလေးပူသေးတော့ခဏအေးခံထားအောင်မယ်နော်ဒါအနံ့လေးကလေအဲဟိုလေးမှုမွေလေးအဲ့လိုလော်နှံ့လို့အဲ့လိုမျိုးလော်နှံ့လို့လို့အနံ့လေးရလဲတင်းတင်းလေးဟမ်စိတ်နဲ့ကြောက်စိတ်နဲ့လေးရတယ်ကြောက်ဦးဒီတိုင်းမကြက်တကြက်လေးနဲ့ဩကြောက်ဦးကမကြက်တကြက်ကလေးပြုတ်ပြီးရောလဲစားဒီသူ့နဲ့ထက်ဖြော်အဲ့ထက်ဖြော်လားမကြက်တကြက်လေးကာကြက်လေးပေါ့ကွာရင်းနှွေးတဲ့ဟိုတအောင်လေးမိညပိုင်းလေးထက်ပြီးရောကာကြက်လေးထက်ပြီးကာကြက်လေးလောက်ပြီးရောပြီးဖောက်ဖောက်ပြီးရောဒီထက်ကိုပဲထက်ပြီးရောရောပြီးရောဖြော်နော်အစိမ့်ကိုထက်ပြီးရောဖြော်လဲရတယ်အဲ့ဒါဆိုလို့ရှိရင်ဝါကျင်တဲ့သူတွေအတွက်ဆိုအဆင်ပြေတယ်တဲ့နော်စားတောင်းလေးရတယ်အဲ့ဒီဝင်ရတဘူးကနေနော်55နှစ်ထက်ကနေစပြီးတော့တောက်လို့ရပါတယ်တဘူးဘလောက်လဲဆိုတော့ကျွန်တော်တို့ဒါတဘူးကို3,500ပါနှစ်ဘူးယူမယ်ဆိုလို့ရှိရင်နော်ဒီလိုနှစ်ဘူးယူမယ်ဆိုလို့ရှိရင်နော်ကျွန်တော်တို့ food subscribe လေးတဘူးလက်ဆောင်ရပါမယ်ရှင်ဒီ food subscribe ကလည်းတဘူးကို3,500ရှိပါတယ်ရောင်းစေးကအဲ့တော့ကိုရီးယားမိတ်ပါ။နော်ဒီ food subscribe ကကိုရီးယားမိတ်။ဒါလေးကတဘူးကိုအပြင်မှာရောင်းစေး3,000နဲ့ပါ5,000ရှိရယ်။အဲ့တော့ဒီ3,000ခွဲတန်းဒီဘူးနှစ်ဘူးဝယ်မယ်ဆိုလို့ရှိရင်ဒီ food subscribe လေးတဘူးလက်ဆောင်ရမယ်။နော်ဒါကအခု live ဒီ live မှာပဲရမယ်နော်။ဒီ live မှာပဲလက်ဆောင်ရမယ်နော်။သူကကြတော့ကျွန်တော်တို့ဂျာမနီနီးပညာနဲ့ထုတ်လုပ်ထားပြီးတော့မလေးရှားနိုင်ငံနေထုတ်လုပ်ပါတယ်ရှင်နော်။မလေးရှားနဲ့ထုတ်လုပ်တဲ့ဂျုံစံဂျုံပြောင်းလို့နဲ့တဘာဝအတိုင်းပြည်ပြောင်းလဲခြင်းမရှိဘဲနဲ့ထုတ်လုပ်ထားပါတယ်။အဲ့ဂျာရှေကန်စေးဝါးတွေမပါဝင်တဲ့အတွက်ကျွန်တော်တို့ extra လာတစ်နှစ်ခွဲထားလို့ရပါတယ်ရှင်နော်။အဲစေးဝါးတွေပါတယ်ဆိုလို့ရှိရင်ဂျာရှေကန်စေးတွေပါတယ်ဆိုလို့ရှိရင်အဲစေးဘူးတွေက3နှစ်လောက်ထားလို့ရတယ်ပေါ့နော်။ကျွန်တော်တို့ကဒါဂျာရှေကန်စေးဝါးတွေမထည့်ထားဘဲနဲ့တဘာဝအတိုင်းထုတ်လုပ်ထားတာဖြစ်တဲ့အတွက်တစ်နှစ်ခွဲထားလို့ရပါတယ်ရှင်နော်။အသက်15နှစ်ကျော်တာနဲ့တောက်လို့ရတာဖြစ်တဲ့အတွက်35ကျော်ရင်လည်းတောက်လို့ရပါတယ်။ဘာလို့လူငယ်တွေအသက်15နှစ်ကျော်ရင်တောက်လို့ရလဲဆိုတာခုနကတရားဝင်ပြောတယ်ပေါ့လူကြီးမိဘအဖိုးအဖွားတွေနဲ့မဟုတ်ဘဲနဲ့ဒီငယ်တဲ့သူခုနလိုဝါကျင်တဲ့သူဆိုလို့ရှိရင်လည်းဒီဖြစ်စစ်စာကိုခုနလိုကြက်ဥကာကြက်လေးနဲ့ဖြစ်စီအစိမ်းလေးနဲ့ဖြစ်စီဖြော်ပြီးတော့တောက်တယ်ဆိုလို့ရှိရင်အဲဒါပိအရန်ပိန်တဲ့ခါကျတော့ပြည့်ပြည့်လေးနဲ့လှလာမယ်ပေါ့နော်အဲကိုကပိန်ကျင်တာအဲဝိမတက်ချင်တာဆိုလို့ရှိရင်တော့ဒါညဆိုလို့ရှိရင်ဒီလိုကလေးပဲလွတ်ကလေးတစ်ခွက်ဖြော်တောက်လိုက်အဲခါကျတော့အစာစားခြင်းစိတ်ကိုနည်းတဲ့ခါကျတော့ဝိထိန်တာပေါ့နော်โอเคပါကျေးဇူးတင်ပါတယ်ရှင်တနာတို့လိုချင်နေဆိုလို့ရှိရင်တော့မဆုရေအောက်မှာ page link လေးချပေးထားပါတယ်ရှင်အဲ့ဒီလေးမှာတွားပြီးတော့ဝယ်ပါเนาะတနာတို့ comment မှာတော့အဲဒီဘူးလေးတွေဟိုကောက်ပြီးတော့မရောပါဘူးเนาะတနာတို့အောက်က link ချထားရတဲ့ page link လေးကိုပဲတွားပေးပါဒါကိုဝယ်ချင်နေဆိုလို့ရှိရင်တော့တနာတို့ beauty city နဲ့ beauty diary page တွေမှာဝယ်ယူလို့ရပါတယ်เนาะအသက်ကြီးရေဘိုးဘမိဘတွေကိုထမင်းအစားထိုးတိုက်ကြွေးတာအဓိကကတော့အသက်ကြီးလာတဲ့ဖိုးဖွားတွေကအသက်ကြီးလာရေဆိုလို့ရှိလို့ရှိရင်ထမင်းစားလို့မဝင်တော့ဘူးပေါ့เนาะကျေးဇူးပါအဖိုးဘွားရပါတယ်ရှင်အဖိုးဘွားတွေဆိုလို့ရှိရင်အစာမစားနိုင်တော့တာလည်းရှိတယ်ထမင်းရထမင်းစားတဲ့ခါမှာရတာမရှိတော့အစာမဝင်တော့တာမျိုးကြီးလည်းရှိတယ်အဲ့ဒါဆိုလို့ရှိရင်တနာတို့ကတက်ကြီးရဖိုးဘွားမိပါတယ်ထမင်းအစာထိုးတိုက်ကြွေးနိုင်တာပေါ့နော်အဲ့တော့နလန်ထလူနာတွေကိုလည်းအများဆုံးပြန်လဲကျမ်းမာလာစီဖို့အတွက်တိုက်ကြွေးနိုင်တယ်နောက်တချို့ဆိုရင်နလန်ထဆိုရင်တနာတို့ထမင်းမစားနိုင်ဘူးကျန်တဲ့အစာစားရစားရမဝင်ဘူးစားလို့မကောင်းဘူးရတာမရှိဘူးပေါ့နော်နလန်ထဆိုရင်အဲ့ဒါဆိုလို့ရှိရင်ဒီနလန်ထတွေအတွက်ကိုလည်းတိုက်ကြွေးလို့ရှိလို့ရှိရင်ကောင်းမွန်ပါတယ်ရှင်နော်အဲ့တော့ဖိုးဘွားအတွက်ဆိုလို့ရှိလို့ရှိရင်လည်းထမင်းအစားတို့တိုက်ကြွေးနိုင်တယ်။နောက်ပြီးလို့ရှိရင်သူကဂျင်ဆင်ကျူတန်းပါဝင်တဲ့အတွက်ကင်ဆာဆဲတွေကိုတိုက်ဖြတ်ပြီးတယ်။နော်ဂျင်ဆင်စီဂျိုသမားတောက်လို့ရပါတယ်နော်။စီဂျိုသမားတောက်လို့ရပါတယ်ရှင့်စီဂျိုတကြားပါဝင်တဲ့အတွက်စီဂျိုသမားတောက်လို့ရပါတယ်နော်။အာအရန်ကောင်းတယ်လေ။အာသူကအဲကိုရီလက်တခေါင်းနေတုံတာတို့တက်ကြီးလာအရန်တက်ကြီးလာတဲ့ဖိုးဖွားရယ်ဆိုရင်တို့ခေါင်းလေးတုံတယ်လေမြည်လေမဖြစ်တညာဖြစ်တယ်လက်ကလေးလည်းတုံတယ်လေစကားပြောရင်ခေါင်းလေးလည်းတုံတယ်အဲအဲချီတုံခေါင်းတုံကိုလက်တွေပါတုံတာတွေအတွက်လေဒီခေါင်းကကောင်းမွန်ပါတယ်ရှင်เนาะအဲ့တော့အတက်ကြီးလာလို့ဖိုးဖွားတွေချီတုံခေါင်းတုံအဲ့လိုဖြစ်လာရယ်ဆိုလို့ရှိလို့ရှိရင်လည်းဒါကလေးကိုတိုက်ကြွေးပေးပါเนาะနျူထရီမီလေးပါရှင်เนาะနာမည်လေးကတော့နျူထရီမီလေးပါအဲ့ဒါလေးကိုတိုက်ကြွေးနိုင်ပါတယ်เนาะဒါတဘူးကို3,500ဖြစ်ပါတယ်ရှင်နှစ်ဘူးဝယ်မယ်ဆိုလို့ရှိရင်เนาะအဲ့တော့ food subscribe တဘူးကိုလက်ဆောင်ရရှိမှာဖြစ်ပါတယ်เนาะသူကကိုလက်စတရောကိုထိန်းညှိပေးတယ်သတိမေ့တတ်တာတို့ခြေတုံခေါင်းတုံလက်တုံလာတို့ကိုတတ်တာလေเนาะအသက်ကြီးလာရင်တနာတို့မေ့လာပြီကွာအသက်ကြီးလာရင်မေ့လာပြီစဉ်းစားအခုပြောလိုက်တယ်မတိလိုက်တော့ဘူးပေါ့နော်အခုတမင်းစားပြီးပြီဒါပေမဲ့မစားပြီးလားမစားသေးပြန်မေ့ငါတမင်းမစားရသေးဘူးလားတို့ပါတော့အဲ့လိုမျိုးတွေပေါ့နော်သတိမေ့တတ်တာ hari အသက်ကြီးလာတဲ့ခါကျတော့သတိမေ့တယ်ခေါင်းလေးတွေတုံလာတယ်လက်ကလေးတွေခြေထောက်လေးတွေတုံလာတယ်အဲ့ဒါတွေကိုလည်းသူကတတ်တာစီပါတယ်ရှင့်နော်ဘယ်လောက်လဲ3,500ပါရှင့်နော်နှစ်ဘူးဝယ်လို့ရှိရင် promotion ကဒီ3,000ခွဲတဲ့ဘော food subscribe တဘူးလက်ဆောင်ရရှိမှာဖြစ်ပါတယ်ရှင့်ဒါပုံတော်ရစ်ဒါလေးပါနော်
ဒါလေးပါရှင်900 gram ပါ900ဒါတပူက900 gram ပါပါတယ်တနာတို့ဒါကိုတောက်မယ်ပုံမှန်တောက်မယ်ဆိုလို့ရှိရင်เนาะလောက်ဝက်တောက်ရပါတယ်15ရက်တောက်လို့ရပါတယ်ဟုတ်ကဲ့ပါ fish လင်းလေးကိုသွားအောက်မှာလင်းချထားတဲ့ fish လင်းလေးမှာတနာတို့ဝယ်ပေးပါเนาะဝယ်ပေးကြတဲ့အားပေးကြတဲ့ချင်းမတွေလူချင်းတယောက်ချင်းစီကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင့်ဒါကတော့တနာတို့ဖြစ်စစ်စာလူချင်းမိပါတဲ့အတွက်ဖြစ်စစ်စာချာရှိကန်ဆေးဝါးလုံးဝမပါဝင်တဲ့အတွက်ကျွန်တော်တို့တနစ်ခွဲအထိပဲထားလို့ရပါတယ်เนาะတနစ်ခွဲဒါပေမဲ့တောက်ရင်15ရက်ပဲတောက်လို့ရတယ်ကွာဒါပေမဲ့ကြာရှည်ကန်ဆေးဝါတနစ်ခွဲပဲထားလို့ရတယ်ဆိုတာကြာရှည်ကန်ဆေးတွေမတုံးထားတာဖြစ်တဲ့အတွက်သဘာဝအတိုင်းကိုပြုလုပ်ထားတာဖြစ်တဲ့အတွက်တနစ်ခွဲထားလို့ရတယ်လို့ပြောတာတကယ်တမ်းပုံမှန်တောက်မယ်ဆိုလို့ရှင်တော့ဒါက15ရက်ပဲတစ်လဆိုရင်2ဘူးဝယ်ရမယ်တစ်လစာပုံမှန်တောက်မယ်ဆိုရင်တစ်လစာကို2ဘူးဝယ်ရမယ်เนาะသူကအချို့ကိုလက်စထရောကိုထိန်းကြီးပေးပြီးတော့သတိမေးတဲ့ဓာတ်တွေခြေတုံခေါင်းတုံလက်တာတွေတက်တာတွေเนาะအချို့ဓာတ်ပမာဏအနည်းငယ်ပါဝင်လို့စီးချိုဝေဒနာရှင်များသုံးဆောင်လို့ရတယ်เนาะအမျိုးသားပါအချို့ဓာတ်အသုံးပြုလာတဲ့စီးချိုယောဂရှိတဲ့သူတွေအတွက်မိမိဝေဒနာပေါ်မှာမူတည်ပြီးတော့သက်ဆိုင်ရာဆရာဝန်နဲ့ညှိနှိုင်းပြီးတော့တိုင်ပင်ပြီးတော့မှတောက်ပါလို့เนาะအချို့ကစီးချိုအရန်ပြင်းတဲ့သူတွေပါတယ်ဆိုလို့ရှိရင်ကွာစီးချိုစောက်တက်တက်တာလို့စီးချိုပြင်းတာလို့ဆိုတဲ့အခါကြလို့ရှိရင်เนาะဆရာဝန်နဲ့တိုင်ပင်ပြီးတော့မှတောက်ပါပုံမှန်စီးချိုဆိုလို့ရှိရင်တော့ဒါကနာတို့ကတောက်လို့ရပါတယ်ရှင့်เนาะစီးချိုတကြားပါလေစီးချိုတကြားနဲ့လောက်ထားတာဖြစ်တဲ့အတွက်စီးချိုဝေဒနာရှင်တွေလည်းအဖိုးဖွားတွေထဲမှာအဲ့လိုမျိုးဖြစ်နေတယ်ဆိုလို့ရှိရင်လည်းစီးချိုဝေဒနာရှိနေတယ်ဆိုလို့ရှိရင်လည်းတောက်လို့ရတယ်အရန်ပြင်းထန်တယ်ဆိုလို့ရှိရင်တော့စီးချိုကအရန်ပြင်းထန်တာဆိုလို့ရှိရင်တော့ဆရာဝန်နဲ့တိုင်ပင်ပြီးတော့မှတောက်ပါနော်ပုံမှန်စီးချိုအဖိုးဖွားတွေဆိုလို့ရှိရင်တော့တောက်လို့ရပါလေရှင့်နော်အဲ့လူကြီးမိဘနလန်ထားတွေပြင်ဝိချဝိထိန်တဲ့သူတွေလည်းတောက်လို့ရတယ်ပေါ့နော်ဝိချတဲ့သူတွေဆိုလို့ရှိလို့ရှိရင်ညနေမှာနှစ်စုံကိုဒီလိုမျိုးလေးအုံမေးလေးနဲ့နော်အဲ့လိုမျိုးလေးပြော်ပြီးတော့တောက်လို့ရှိရင်အစာခံပြီးတော့เนาะဟိုဟာမူတာမော်တာမရှိဘဲနဲ့အရင်ပြေဝစီပါလေတဲ့เนาะဒါခရတနာကလေးဖြော်ထားတောက်လို့ကအနှံလေးကမွေးနေရပဲမင်္ဂလာပါလေမေယူပါဝယ်ပေးရမယ်မင်္ဂလာပါရှင်ဟုတ်တယ်တမီးနဲ့တမီးမေဝယ်ပေးရမယ်၄ချိန်ဘယ်လောက်ပါလဲ900 gram ပါ၄ချိန်က900 gram ပါပါတယ်ရှင်မင်္ဂလာပါတက်တက်ရေမင်္ဂလာပါရှင်เนาะတောက်လို့ရန်ကောင်းတယ်မျက်မျက်လေးအချိုတက်လေးကလည်းမျက်မျက်လေးအနံလေးကလည်းမွှမွှေးလေးတချို့ဖြစ်စစ်စာတွေဆိုဆေးလိုမျိုးကြီးတောက်ရတယ်ကွာဆေးလိုမျိုးကြီးတောက်ရတယ်ဆိုတဲ့ခါကျတော့ဆေးနှံ့ပါတယ်ဆေးနှံ့ပါတဲ့ခါကျတော့ရှင်တင်ငန်းညို့ပါလေတင်ငန်းညို့ပါပါ2000ပါတယ်ရှင်နော်အဲ့တော့ဟိုပါဇက်ပြတ်တဲ့သူဟိုအနံဟိုဟာဟိုပြတ်သွားတဲ့သူပေါ့နော်ဒီအနံကြီးကိုရလို့ရှိလို့ရှင်စားခြင်းစိတ်ပြောက်တဲ့သူတွေနော်အဲ့ဒါဆိုလို့ရှိလို့ရှင်လေသူကလေကရွင်းလိုက်တယ်သလားတော့ရတာလေးကအရသာရှိရဲ့မျက်မျက်လေးနဲ့ပြောမှွေးတယ်မှွေးမှွေးနှံ့နှံ့လေးဘယ်လိုကောင်းလဲအဲ့လိုမီးလေးနဲ့လှော်ထားတဲ့အနှံ့လိုမျိုးကလှော်နှံ့လိုမျိုးမှွေးမှွေးလေးအဲ့လိုလေးဆိုတဲ့ခါကျတော့တောက်ရတာအစင်ဥပမာပြော overdin လို့အနှံ့မျိုးပါအဲ့လိုအနှံ့မျိုးလေးဆိုတဲ့ခါကျတော့ဆေးနှံ့ကြီးမထွက်နိုင်ဘူးဆေးနှံ့ကြီးမထွက်နိုင်တဲ့ခါကျတော့အဖိုးဖွားတွေကိုတိုက်တဲ့နေရာမှာအတင်းချော့မော်ပြီးတိုက်စီရမလို့သူတို့ဒါတောက်ဖူးပြီးသွားပြီဆိုလို့ဆိုလို့ရှိရင်နောက်တစ်ခါနောက်နေ့မှာတိုက်မယ်ဆိုလို့ရှိရင်အစင်ပြေပြေချော့ချော့မှွေးမှွေးနဲ့တိုက်လို့ရတာပေါ့နော်တချို့နည်းနည်းအသက်ကြီးသွားပြီကိုตัวไอ้หมาเนี่ยลุงเหงาเนี่ยไม่หน่ายหมดเนาะโกอโพพ่าก็ไม่หน่ายหมดပြောလို့မနိုင်တယ်အဖိုးဖွားရှိတယ်လေသူတို့ရဲ့ဩဇာညောင်းတဲ့သူရှိတယ်ဒီအိမ်တအိမ်လုံးကဩဇာညောင်းတဲ့အဖိုးဖွားတွေဆိုလို့ရှိလို့ရှိရင်ဟဲ့ငါမတောက်ချင်ဘူးနိုင်တယ်တို့ဟာယူတောက်ဘူးလို့ပြောလို့ရှိရင်ဘယ်လိုမှတိုက်လို့မရဘူးလေအဲ့လိုအဖိုးဖွားတွေရှိတယ်ဆိုလို့ရှိရင်လေဒါလေးကအချိန်တိုင်ရင်ဖြော်တိုက်လိုက်သူကအလိုလိုတောက်ချင်စိတ်ကိုဖြစ်သွားစေရမယ်အဲ့လိုခုနပြောသလိုလော်နဲ့မှွမှွေးလေးနဲ့မှအရသာကချုံမြတ်မြားလေးဆိုတဲ့ခါကျတော့အဝင်လေးကလည်းအရန်ကောင်းတယ်အနှံ့လေးကလည်းကောင်းတယ်အရသာလေးကလည်းကောင်းတယ်အနှံ့လေးအနှံ့ရသာနဲ့ပြည့်စုံတယ်ဆိုတဲ့ခါကျတော့သူတို့အဖွားရေဖိုးရေတောက်ရအောင်ဆိုရင်ဒါအချိန်တိုင်လို့တိုက်မယ်ဆိုလို့ရှိရင်မငင်းဘူးပေါ့နော်ကျလောက်လေးဗေနိုင်ငံထုတ်လဲဟုတ်ကဲ့ဗေနိုင်ငံထုတ်လဲဆိုတော့ဂျာပနီနီးပညာနဲ့ထုတ်လို့ဒါပြီးမလေးရှားနိုင်ငံထုတ်ပါတယ်ရှင်ဒါက900 gram ပါတာပါပါတာကို3000နဲ့မှ5000ပါရှင်နှစ်ဘူးဝယ်မယ်ဆိုရင်ဒီလိုက်ဒီတနာဒီဒီလိုက်ခဲမှာတော့ promotion နေနေကနှစ်ဘူးဝယ်မယ်ဆိုလို့ရှိရင်တနာတို့ body subscribe sorry food subscribe တဘူးလက်ဆောင်ရရှိမှာဖြစ်ပါတယ်ရှင်ဒီ subscribe ကလည်းတဘူးကို3500ပါရှင်နော်ဒါကလည်း3500တန်ပါတယ်ဒါလေးဆိုလို့ရှိရင်လည်းဒါ beauty diary တို့ဘာတို့မှာဒါသူတို့ page တွေမှာတင်ထားတာရှိပါတယ်သွားဝင်ကြည့်လို့ရပါတယ်နော်ဒါဆိုလို့ရှိရင်လည်းတဘူးကို3000ပဲပါဒါအခု promotion အနေနဲ့တနာတို့ကနှစ်ဘူးဝယ်မယ်ဆိုရင်ဒါတဘူးလက်ဆောင်ရရပါနော်ဒါဆိုလို့ရှိလို့ရှိရင်လည်းတနာတို့အခုပါခကြီးရေသွားလို့6လောက်တွေမှာဂျွတ်တက်လာတာလို့တဲ့ဟိုမဲလာတာလို့ပေါ့နော်တနာတို့ဆိုအခုကန်းကြီးသွားတယ်ပြန်လာရင်မဲလာတယ်ပေါ့နော်အဲ့ဒါခြေစလုံးရဲ့ဒူးကောင်းရဲ့အောက်ကနေစပြီးတော့ကတိုက်လို့ရပါတယ်
ပြီးလို့ရှိရင်တရားတို့အဟိုးဘွားတွေမှာ6လောက်ကွဲတာတို့ဘာလို့ဖနောင်းကွဲတာတို့အဲနည်းနည်းအဲ့ဟိုစီတက်နဲလာပြီးတော့ဖနောင်းတွေဘာတွေကွဲတာမျိုးတွေရှိအဲ့ဒါမျိုးဆိုလို့ရှိလို့ရှိရင်လည်းဒါလေးစက်ခရက်လေးထိုက်ပေးသူလို့ရှိရင်တက်တာပါတယ်ရှင်เนาะဒါကတော့အခုဒါလူငယ်လည်းဒါလည်းလူငယ်လည်းသုံးလို့ရလို့လူကြီးလည်းသုံးလို့ရတယ်တရားတို့လူငယ်ဆိုလို့ရှိရင်လည်းအစီထွက်နဲတယ်ဆိုဖနောင်းကွဲတယ်တရားတို့ဆိုလို့ရှိရင်အစီထွက်တာနဲတဲ့ခါကျတော့ဖနောင်းကွဲတယ်အဲ့ဒါမျိုးဆိုလို့ရှိရင်လည်းဒါလေးနဲ့တိုက်လို့ရတယ်เนาะအဲ့လိုခီးရေသွားလို့အသားတွေမဲလာလို့6လောက်တွေမှာအဲ့လိုမဲလာတယ်ကျွတ်တက်လာတယ်ပေါ့เนาะအပေါ်ရောင်နဲ့အောက်ရောင်နဲ့ရောင်မတူတော့ဘူးပေါ့ဘောင်းမတူဘူးမယ်ဆိုရင်တရားစီဖြစ်နေရတော့ရောအဲ့ဒါမျိုးဆိုလို့ရှိရင်လည်းဒါဒူကောင်းရဲ့အောက်ကနေစပြီးတော့ဒီစခရလေးကိုတိုက်ပြီးတော့သုံးပေးလို့ရပါတယ်ရှင်เนาะသိကျင်တာလေးရှင်လည်းမေးပါเนาะတနာနားလေတော့အခုပြောပြပေးပါမယ်ရှင်ဒီမှာလေဒီမှာလေးတွေရှိတဲ့ခါကျတော့မေးကျင်တာလေးရှင်မေးလို့ရတယ်เนาะဟာလာလက်မှတ်ရထားလို့လူမျိုးဘာသာမရွေးတောက်လို့ရတယ်။ဟုတ်ကဲ့။ဟာလာလက်မှတ်ရထားပါတယ်လေရှင်။ဟာလာလက်မှတ်ရထားတဲ့အတွက်ကျွန်တော်တို့လူမျိုးဘာသာမရွေးတောက်သုံးလို့ရပါတယ်လေရှင်။မလေးရှားအော်မလေးရှားထုတ်တာဆိုရင်တော့ဟာလာရတယ်။လူမျိုးဘာသာ။မလေးရှားကျွန်တော်ကဝင်လိုက်တာတကယ်ကောင်းနေ။ဟာနာစီဖြစ်လေးကြောင့်ရတာဝင်။ဟုတ်တယ်။နာစီဖြစ်သွင်းတဲ့ကုမ္ပဏီ။နာစီဖြစ်သွင်းတဲ့ကုမ္ပဏီရပဲ။အဲ့ဒီကုမ္ပဏီနဲ့ကျွန်မတသက်စာစားလေးချုပ်ပြောပြီးပြီနော်ပြောမများလာလာနေရနေရတယ်လာလို့ရှိတယ်သူရှိပါလားလဲ၅ခုတော့ရှိရဲ့အဲ့ဒါဟဲ့လို့လို့မလို့လို့ကြောက်တယ်အဲ့ကဒီမှာဆက်ပြောလိုက်ပါဦးနော်သူကမလေးရှားမှာထုတ်လုပ်ထားတဲ့ပစ္စည်းဖြစ်တဲ့အတွက်ဟာလာလက်မှတ်ရထားပြီးသားပါဒါကတော့အဲဟာလာတော်တော်များများသိပါတယ်เนาะအဲတနာတို့အစ္စလာမ်လူမျိုးတော်တော်များများသိပါတယ်ဒီမလေးရှားမှာထုတ်လုပ်တဲ့ပစ္စည်းမှန်လို့ဆိုလို့ရှိရင်ဟာလာလမ်းမရတယ်ပစ္စည်းညားတယ်ပေါ့เนาะအားကြောင့်လူမျိုးဘာသာမရွေးသုံးဆောင်နိုင်ပါလေရှင်เนาะဘလောက်လဲဆိုတော့3000 5000မှာမသူစားလေးရေ3000နဲ့မှာ5000မှာရှင်တနာတို့ကကိုရီအတွက်ဆိုလို့ရှိရင်မိတ်ကပ်ဘူးဝယ်ရမလားစကင်ကဲဝယ်ရမလားဖနက်ဝယ်ရမလားအင်ကြီးဝယ်ရမလားပေါ့เนาะအဲကိုရီအတွက်ပဲကိုရီစဉ်းစားရတယ်ကိုရီအတွက်ဆိုချက်ချင်းဝယ်ဖြစ်သွားတယ်ပေါ့เนาะအဲဒါကြတော့ဒါကို့အိမ်မှာဖိုးဖွားရှိရပဲဖြစ်စီဒါမှမဟုတ်ကို့မိတ်ဆွေအိမ်ကိုသွားမယ်ပေါ့เนาะကို့မိတ်ဆွေအိမ်ကိုသွားမယ်ဆိုတဲ့အခါကျရင်ဝယ်ပြီးဝယ်ပေးရမယ်လက်ဆောင်တွေပါတချို့ဝယ်သွားရတယ်ပေါ့နော်အဲ့လိုလက်ဆောင်တွေဝယ်သွားမယ်ဆိုလို့ရှိရင်လေကို့မိတ်ဆွေတွေအိမ်မှာအဖိုးဖွားတွေအသက်ကြီးဝယ်ဦးမိပါတွေနော်ကြီးတော်တွေပါရှိရဆိုလို့ရှိရင်လေဒါလက်ဆောင်ပေးခြင်းအားဖြင့်တနာတို့ဒါအဖိုးဖွားတွေကအိမ်လာပြီးတော့အဖေတောင်းကျန်းနေလဲမညူစုတော့ဘူးလေနော်နှခိုင်းမစုတော့ဘူးအိမ်မှာသာအမေရှိကြီးဆွေဆွေတို့လာလို့ရှိရင်နှခိုင်းစုနေပါလေတနေ့နေအဖေတောင်းကျန်းနေအောင်အဲ့တော့ကိုကไอ้เหลยตั้วมั้ยอภูวาฤชีเนี่ยไอ้เหลยตั้วมั้ยဆိုလဲနှကမ်းမစူအောင်လို့ဒါလေးလက်ဆောင်ကိုပဲပြောပေးလို့ရတယ်เนาะဥပုပ်ထွက်ရင်လည်းတောက်လို့ရတယ်သူကဝါရင်းလေဝါရင်းဆိုတော့ဥပုပ်တွေပါထွက်တယ်ဆိုရင်မနက်ဟုတ်တယ်လေဒါလေးကိုဟုတ်တယ်လေဆိုတော့တောက်เนาะဥပုပ်ထွက်ဟုတ်တယ်တို့ကွာဝါဝင်ပြီဝါဝင်တော့မယ်ကွာဝါဝင်တော့မယ်ဆိုတဲ့ခါကျတော့ဥပုပ်စားရတယ်ဥပုပ်စားရတဲ့ခါကျတော့ညစာမစားဘူးလေညစာမစားတဲ့ခါကျတော့မနက်စောစောမှဒါလေးတောက်လိုက်အဲ့ဒါဆိုရင်အာအင်ပြန်ပြီးတော့ပြေဝသွားမယ်เนาะမနေ့ကမစားထားတဲ့ဟာကိုအာအင်ပြန်ပြီးပြေဝပါမယ်3000နဲ့မှ5000ပါရှင်အီအေကိုဒီမှာလေးကျေးဇူးပါဟုတ်ကဲ့ပါကျေးဇူးဒီမှာလေးအောက်ကလင့်ချထားတဲ့ page link လေးမှာပဲတနာတို့ကိုပြောပေးပါเนาะအရသာလေးကရန်ကောင်းတာတော်တော်ကောင်းတာမွေးညာတမိတော်မွေးညာဟိုကတွေအောင်လမ်းမွေးနေတာအရသာလေးခဏပြောလေးအဲ့လို over ding ကဟိုမွေးပြီမဲ့လေးလော်နဲ့မပါဘူးကွာတွားလေးအဲ့လိုလော်နဲ့လိုအနှံ့လေးပါပါအဲ့လိုလော်နဲ့လိုအနှံ့လေးပါပါပြီးတော့မှလေမွမွေခွေကအုပ်လိုအေးခွေကအုပ်လိုလေခွေကအုပ်လိုအဲ့လိုမွမွေလေးမွှေးပြီးတဲ့အပြင်မှာ तू ကကြံတဲ့ဟာလိုမအီဘူးအချိုတက်မများဘူးအချိုလေးကကြတော့မျက်မြလေးအဲ့တော့တောက်လိုက်လို့ရှိရင်အနှံ့ကောအရသာကောကလုံးဝကောင်းတယ်အဲ့ခါကျတော့ခုနပြောသလိုကနည်းနည်းကြီးများတဲ့အဖိုးအဖွားတွေရှိရကွာမတောက်ချင်ဘူးနင်တို့ဟာကြီးကဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့အဖိုးအဖွားတွေရှိအဲ့ဒါမျိုးဆိုလို့ရှိရင်ဒါလေးကိုတိုက်ကြည့်လိုက်တခါတောက်ကြည့်ရုံနဲ့နောက်တိုက်သွားလိမ့်မယ်အကြောင်းတည်ပါရင်ရတာရောအနှံ့ရောစိုက်သွားပြီဆိုလို့ရှိရင်နောက်စကားချော်ပြီးတိုက်เสียရမလို့တော့ဘူးเนาะ32လမ်းမင်္ဂလာတောင်ညောဩလက်လီလက်ကဟောဟုတ်ကဲ့ပါရှင်အမလက်လီလက်ကယူမဲ့သူတွေဆိုလို့ရှိရင်လည်းဒီမှာဝင်ပြီးတော့ဖြည်နေတာဖြစ်တဲ့ပြုံဝင်ပြီးတော့မတ်နေတာဖြစ်တဲ့အတွက်ကို့မြို့နယ်နဲ့အနည်းဆက်ဆုံးကနေဝယ်မယ်ဆိုလို့ရှိရင်လည်းဝယ်လို့ရပါတယ်အဲ့လိုမှမဟုတ်ပဲနဲ့မှားမယ်ဆိုလို့ရှိရင်လည်း Beauty Diary တို့ Beauty City တို့မှာဝယ်လို့ရပါတယ်ရှင်เนาะ Beauty Diary page မှာလည်းမှားလို့ရပါတယ်မြန်မာတနိုင်ငံလုံးတနိုင်ငံလုံးရလားညီမလေးအင်ရငွေချေဟုတ်မြန်မာတနိုင်ငံလုံးကိုအင်ရငွေချေရပါတယ်တနာတို့လူလိန်နေနဲ့တို့မှာကြောက်တာငွေကြိုလွဲလို့ဟိုလူလိန်နေလာပြီးတော့ဟိုငွေကြိုတောင်းတာလို့ဘာလို့ရှိရဲဆိုလို့ရှိရင်เนาะဟိုကဆေးလေးမှန်းထားလို့အဲပေါ့ပတ်စံလေးလွှဲပေးပါလို့ဘာလို့လာပြီးတော့အကောင့်ထုနဲ့လာမှန်းထားမျိုးရှိရင်ငွေကြိုလုံးကမတောင်းပါဘူးရှင်အင်ရငွေချေပါမြန်မာတနိုင်ငံလုံးအင်ရငွေချေဖြစ်တဲ့အတွက်ငွေကြိုပေးစရာမလိုပါဘူးရှင်မေမေတိုက်နေပါတယ်တဲ့တွဲကြိုစီကြိုသမားတောက်လို့ရပါတယ်ရှင်เนาะတွဲကြိုစီကြိုသမားတောက်လို့ရပါတယ်เนาะစီကြိုတကြားပါဝင်တဲ့အတွက်စီကြိုသမားတောက်လို့ရပါတယ်အဓိကကတော့သူက
ซีโจอะยันมะมาณีบ่เนาะอะยันนี่ซีโจส่องตะตะตาမျိုးรู้ซีโจอะยันมาดาမျိုးรู้ဆိုရင်တော့ตนารู้โหว่าบ่โหซีอาวนเนี่ยไก่มินပြီးတော့มาตอกติไม่ตอกติกูด่าโหปะปะပြီးတော့มาซีโจอ่ะยันตัดตัดดิส่องပြီးတော့ตัดตัดดิแล้วซีโจอ่ะเลยยันมาเลยอะไรမျိုးဆိုလို့ရှင်တော့ไก่มินပြီးတော့ตอกပါปกติซีโจဆိုလို့ရှင်တော့ตานาตนารู้ด่าซีโจตะจาป่าวนดาဖြစ်တဲ့အတွက်ซีโจตมาตอกလို့ရပါတယ်ရှင်ซีโจตอกလို့ရပါတယ်ရှင်ตนาအမေဆိုလို့ရှင်လဲซีโจเนเน่ရှိရေเนาะအဲ့ဒါအခုด่าအယိုးစစ်တွေကိုလည်းတန်ပါတယ်။ယိုးစစ်တွေလည်းတန်ပါတယ်။သူကသတိမေ့ရတာမျိုးပေါ့နော်။အသက်ကြီးလာရင်သတိမေ့တတ်တယ်။အဲထမင်းစားပြီးရင်လည်းမစားရသေးဘူးလို့ပြောတာမျိုးလို့နော်။အဲအဲ့ဒီဟာမျိုးအဲ့လိုသတိမေ့တတ်တဲ့ဟာရဲ့နောက်ခေါင်းလေးတွေတုံနေ၊ခြေောက်ကလေးတွေတုံနေ၊လက်ကလေးတွေတုံနေပေါ့နော်။အဲ့ဓာတွေကိုအများကြီးတတ်တာစီပါတယ်ရှင်။နော်။စီကြိုသမားတောက်လို့ရပါတယ်။စီကြိုသမားတောက်လို့ရပါတယ်ကိုဇော်ကြီး။တောက်လို့ရကောင်းဝေချင်းတဲ့လူတွေတောက်လို့ရတယ်။ဝါကျင်တဲ့လူတွေလည်းတောက်လို့ရတယ်။เนาะတောက်မှရတာမယ်။စစ်စစ်တောက်မှရတယ်။စစ်စစ်တောက်တယ်။ညနေအုံမေးလေးနဲ့လေ။ညနေဆိုအုံမေးလေးနဲ့တောက်တယ်။အဲ့ဆိုလို့ရှိရင်ဝါသွားတာသူမစားချင်တာတော့ရပြီ။သမင်းအစာတိုက်တဲ့သူညာအစာများများစားရတာတိုက်တဲ့သူဆိုလို့ရှိရင်ဒါအုံမေးလေးနဲ့ဒါလေးကိုဖြော်ပြီးတော့မှတောက်တယ်ဆိုလို့ရှိရင်အဲအဲ့လိုအာဟာရပြည့်သွားတဲ့အခါကျတော့အစာစားခြင်းစိတ်နေသွားတာပေါ့နော်။ဝါကျင်တဲ့သူကကြတော့ကျက်ဦးကကျက်သုံးမဟုတ်ကျက်ဦးအစိမ့်နဲ့ဖြော်ပြီးတော့ခောက်ပြီးတော့တောက်လို့ရပါတယ်ရှင်။နော်။3500မှာရှင်မဆက်နိုင်ရေ3000နဲ့မှ5000မှာ500ခရံပါပါတယ်ရှင်။တရားတို့ပုံမှန်နေ့စဉ်ပုံမှန်တောက်မယ်ဆိုလို့ရှိရင်15ရက်တောက်လို့ရပါတယ်ရှင်။နော်။မလေးရှားအဲဂျာမနီရဲ့နီးပညာကိုမလေးရှားနိုင်ငံမှာထုတ်လုပ်တာဖြစ်တဲ့အတွက်တနာတို့ခုနပြောတဲ့ဟာလာတစ်စိတ်လည်းရရှိထားတာဖြစ်တဲ့အတွက်လူမျိုးဘာသာမရွေးသုံးဆောင်နိုင်ပါတယ်ရှင့်တကယ်လို့မှနှစ်ဘူးယူမယ်ဆိုလို့ရှိရင်တော့တနာတို့ food secret တဘူးကိုလက်ဆောင်ရရှိမှာဖြစ်ပါတယ်ရှင့်ဒါကတော့တဘူးကို3000နဲ့မှ5000မှာလက်ဆောင်လေးကတော့တဘူးကို3000နဲ့မှ5000မှာရှင့်အဲ့တော့ဒီနှစ်ဘူးကို9000နဲ့ဝယ်မယ်ဆိုလို့ရှိရင် 3000 ကျွဲတဲ့လက်ဆောင်လေးတစ်ခုရရှိမှာဖြစ်ပါတယ်ရှင့်ကျွန်တော်တို့ဒီ page ကနေမဟုတ်ဘဲနဲ့အပြင်မှာဝယ်မယ်ဆိုလို့ရှိရင်လေ beauty city နဲ့ beauty diary page ဒီမှာဝယ်ယူလို့ရပါတယ်ရှင့်မြန်မာတိုင်းနိုင်ငံလုံးကိုအိမ်ရောက်ငွေချေရရှိပါတယ်ရှင့်အငွေကြိုလွှဲခိုင်းတာတို့ငွေလာလိမ်ပြီးတော့ငွေလွှဲခိုင်းတာတို့ဆိုလို့ရှိရင်လုံးဝမလွဲပါနဲ့ရှင့်လိုချင်တယ်ဆိုလို့ရှိရင်လိုအပ်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အောက်မှာပင်ထောက်ထားတဲ့ page မှာဝင်ရောက်ပြီးတော့မှာယူနိုင်ပါတယ်လိပ်စာဖုန်းနံပါတ်လေးပေးပြီးတော့အရောက်ငွေချေစနစ်နဲ့ဝယ်ယူနိုင်ပါတယ်ရှင်။เนาะအဲကိုရီအတွက်ပဲအဲကိုရီအတွက်ဆိုလို့ရှိရင်ခုနပြောတဲ့စကားလေးရပြတ်သွားတယ်။ဟုတ်ပါလေ။ခါတိုင်းတစ်ခါမှ giveaway မပေးဘူး။အခု giveaway ပေးမယ်လို့ညများ share ထားလို့။ဩဗာပေးမလဲ။ဗာပေးမယ်ဆိုတာ surprise gift ပေါ့။ဩ surprise gift အဲ share ပေးတဲ့သူတွေ share ပေးတဲ့သူတွေကို surprise gift စပြီးတော့လောက်တာလုပ်နေ share ဖို့လည်းမပြောရဘူး။တောက်ပါလေ share ဖို့လည်းမလဲ။တောက်လား။အဲ့ဒါလည်းမလာဘူး။ညတော့ကြည့်ရမှာလေ။ပြန်လဲမို့။ပြန်လဲ။ဟာ။ဟာ။နေ။တော့ကြည့်ရတာကောင်းတယ်။ Like and share လေးလုပ်ပေးပါ။ Share ပေးပါဦး။ Share ပေးတဲ့ဆိုရင်ဒါတို့ surprise gift လေးပေးပါပါ။အရင်ချုံလေးမြညာလေးပဲ။နှံလေးကမွေးနေရတယ်။ကောင်းတယ်ကောင်း။ပြန်လဲ။ဟာ။2000မှာတဲ့2000မှာဝယ်လိုက်ပါလိမ့်ရည်ချိုဘယ်ပို့ဖို့2000မှာရည်ချိုမရည်ချိုရေးချစ်တဲ့အာဘွားကျေးဇူးတင်ပါတယ်အဲ့တော့ like and share လုပ်ပေးထားတဲ့သူတွေကိုလည်းတနာတို့ surprise gift လေးတွေပေးမှာဖြစ်ပါတယ်ရှင်ဟုတ်တယ်ဟောညဥပမာကြောက်နေသူဟာညောက်သူ့ကညောက်ညောက်စုလို့ဟာသူ့ကိုဝါမှာကြောက်နေဟာလေနင်ကဝါမှာကြောက်နေဆစရငါတည်ပေးရမှာလားဟာဝါမှာကြောက်တယ်ဆိုတမီးကတည်ပေးရမှာလားဟောဝါမှာကြောက်နေဆိုတာမဆက်တိုက်ကပေးမယ်ဒီကောင်မလေးကိုလို့အဲဟုတ်ပါဒီကျိုးဒီကျိုးချောင်းလေးကို surprise gift ပေးပါမယ်เนาะအဲ့ဒါဆိုရင်ကောင်လေးတက်စီဝင်လာပါ share ပေးကြပါဦးရှင်ဟုတ်ကဲ့ပါအရန်ကောင်းနေတဲ့အဖေရောမေရောတောက်တယ်တဲ့ဟုတ်တယ်အဟာရပြည့်လို့တဲ့ရှုံးခဏပဲတဲ့နလန်ပြန်ထူတယ်တဲ့ okay ဟုတ်တယ်သူကအဟာရပြည့်လို့နလန်ထူတာတော့သူ့မှာပါဝင်တဲ့အစွမ်းစာတွေပေါ့เนาะတနာတို့ကတော့ဒါပို့ပြီးတော့မှဟိုတိုက်လူကြီးမိမရင်လည်းပို့ပြီးတင်ပို့ပြီးတော့ဒါကိုဘာလို့ရွေးချယ်စီခြင်းလဲဆိုတာကတော့ခုနပြောသလိုပါသတိမေ့တာတွေကိုတက်တာစီရယ်လက်ဆောင်ရှိတယ်เนาะသူကဆယ်ဘူးအထက်ဆိုလို့ရှိရင်တော့လက်ဆောင်ရှိပါတယ်အောက်က page link မှာသွားပြီးတော့မေးပေးပါเนาะကျွန်တော်ဒီကနေပြောတဲ့အခါမှာအမားသူတရားပါဝါတာတို့ဘာလို့ဖြစ်မှာဆိုလို့ပါเนาะဆယ်ဘူးအထက်ဆိုလို့ရှိရင်လက်ဆောင်ပစ္စည်းရရှိအောင်မှာဖြစ်ပါတယ်ရှင့်အခုလောလောဆယ်တော့ဒီလိုနှစ်ဘူးယူမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါ food secret လေးတစ်ဘူးလက်ဆောင်ရရှိပါပါเนาะ
ก้องเนี่ยก้องเนี่ยน้ามีเนี่ยอะไรไม่ดีอูปิ๊ชเนี่ยมาอ๋อเซบูมามาเซบูอยู่มั้ยเนี่ยเซบูอยู่มั้ยเนาะโอเคบาชิ2นันดาอ๋อเจตุบาตนารุออกกาลิงเกลีมาตั้วพี่รอมาไปบาชิเจตุญาติติมาเลยกูชิตูดิไลค์แกแชร์เลยลงไปจ้ะบาโอแชร์เลยแชร์ท่าได้กี่รูซัพไรกิกลีตนารุเปลี่ยนพี่รอเจตุตุ่มเนี่ยมาဖြစ်ပါတယ်ရှင်2ဘူးอยู่แหละโอเคบาชิยิชิเมโลไปไปมาဟုတ်အဲ့ဟိုဘူးရဲ့အတွက်ပြပြကြောက်ဟုတ်ကဲ့ပါရှဲပေါ်တဲ့သူတွေကိုဒီနူတူမဲကိုပဲတနာတို့အဲဂစ်ပြန်ပေးမှာဖြစ်ပါတယ်အဲ့တော့အရေးအတွက်ကတော့ပြီးမှပြန်ပြောပေးပါမယ်ရှင်တဘူးမှ3000ကျွဲပါနှစ်ဘူးယူမယ်ဆိုလို့ရှိရင်စကရက်အခုစကရက်လေးတခုလက်ဆောင်ရရှိမှာဖြစ်ပါတယ်ဒီစကရက်ကလည်း3500တော့ဒီစကရက်ကလည်း3500ပါရှင်တဘူးယူမယ်အမရယ်ဟုတ်ကဲ့ပါရှင်ဟောဝေးရနေမှလေဝေးကြပါလားအမေတော့တော့တောက်ပါတော့တောက်ရှင်တယ်တောက်ပြီးတောက်ပါတော့နော်ဈေးလေးက3500ပါတယ်မနီနီပေါ်လာတယ်သူစားဘာပေါ်လာပြောတာလဲအော်ရှဲပေါ်တယ်ရှဲပေါ်တယ်ညီမလေးရှဲပေါ်ပါတယ်ရှင်ရှဲပေါ်တဲ့သူတွေ give away ပေးမယ်နော်မနီယောက်ဆိုတာပြန်ပေးယူမယ်ဟုတ်ကဲ့ပါမနီယောက်ပေးမယ်ဆိုတာလေးကိုတနာတို့ပြန်ပြီးတော့ပြောပေးပါမယ်နော်ရှင်မေးလေးအနီတီယေစုပါညို့ပြီညို့ပြောနေပါရှင်မေးလေးစလားကောင်းကောင်းကောင်းနေကောင်းမှတောက်ပြီးတော့ကောင်းနေကောင်းကောင်းနေကောင်းနေတောက်ပြီးတော့တိတ်ကောင်းအမျိုးမဟုတ်တောက်ဘူးဂျာမနီဂျာမနီနီးပညာနဲ့ထုတ်လုပ်ထားပြီးတော့မလေးရှားမိတ်ပါရှင့်ဂျာမနီနီးပညာနဲ့ထုတ်ထားပါတယ်မလေးရှားလိုက်ပြီးတောင်ကြီး beauty city မှာတောင်ကြီးဝမ်းမှာရပါတယ်ဟောတောင်ကြီးဆိုလို့ရှိရင်လည်းတောင်ကြီးဆိုလို့ရှိရင်လည်းတောင်ကြီးကဒီအခုအောက်မှာဆိုင်ကလေးမှာဝယ်လို့ရပါတယ်နောက်အေဂျင့်တွေမှာဝယ်လို့ရပါတယ်သူမျိုးနယ်တိုင်းမျိုးနယ်မျိုးတိုင်းမျိုးတိုင်းမှာသူ့ရဲ့အေဂျင့်တွေဆိုင်ကလေးတွေဟွာတွေရှိပါတယ်နော်ကိုယ်စားလှယ်တွေရှိပါတယ်ရှင့်အဲ့တော့ဒီအောက်က page ကနေမှာလေသဘင်ကပ်ကားတွေလိုက်တော့ကျေးဇူးပါအမအရန်တောက်ပြီနောက်တစ်ခွက်ထပ်ပြောတော့မယ်သူကျေးဇူးပါအေးကျော့ညီမတို့ကျော့ဟုတ်ကဲ့ဗျာ။ဒီခပ်ပြိုင်ချုပ်။ရမ်းချုပ်လေးမမြလေး။ပိတ်ခပ်ပေးလေး။မာခပ်ပေး။ရဲကောင်းတာ။မာလေးစ။ဟဲ့ခပ်ပေးကြပါဦး။နင်တို့ခပ်လူနေရတာဒုက္ခပဲ။ဒါလေးပြည့်စွက်စာမဟုတ်ပါဘူး။15နှစ်ထက်ပဲတောက်လို့ရတာ။15နှစ်ထက်တောက်လို့ရတယ်။ကလေးရောတောက်ပါလေ။ကလေးအတွက်လည်းတသက်ရှိရတဲ့။ကလေးအတွက်ကိုလည်းတောက်ချင်နေဆိုလို့ရှိရင်တော့တနာတို့အောက်ကလင့်ချထားတဲ့ page မှာသွားပြီးတော့ယူပါရှင်။ရလား save ပြီးသားလား။ခဏမစီးဖြစ်တော့ဒီခွက်နဲ့ဆိုပါ့။အဲပြောကြမှာတောက်ကြအောင်ပါဒုက္ခရပါ။အော်အိုးအိုးထားနေရပါပဲဒုက္ခပါပဲ။အေးငါတို့အိမ်ကခုနေမျိုးအောင်ယူလဲတိုက်ရအောင်။အဒီမေးနေပါဆိုလို့ခဏခဏ။ကျမတို့ဒီမေးပါဆိုလို့။အေးလေအပြောမလို့လေ။ဟောတာ။ဟန်ဒီမေးပြီးတော့ကျမတို့ဒီမေးပြီးထားခဲ့ပါဆိုလို့ခုနေမျိုးအောင်ယူလဲတိုက်ရအောင်။စီးနေခြင်းနဲ့ဆိုလို့ရှိရင် page လေးကိုသွားပေးပါနော်။ page လေးလည်းပေးမှဖြစ်တဲ့အတွက်ကြောင့်။ page လေးပေးမှအဲ့တော့ page လေးကိုသွားပေးပါ။ကြောင်မဲမှရလား။ကိုပေးပါတယ်ကိုပေးပါတယ်ရှင်အဲကိုစလဲမရှိတဲ့နေရာတွေဆိုလို့ရှိရင်လည်းတနာတို့ရောက်ပို့ပေးပါတယ်နော်ကြောင်လေးဆိုလို့ရှိရင်လည်းရောက်ပို့ရောက်ပါလိတောက်နေတာပါစားဆိုလာတယ်ဝဲပြာပဲသူကလေဟိုလိုလေးလေအဖြစ်ဆက်စားမဟုတ်ဘဲနဲ့လေအဲ့လိုလေဒီတိုင်းတောက်ချင်နေတယ်ဟိုအချိုရီလိုပါလို့ပေါ့အဲ့လိုစားစားနေတယ်မှာတော့ရှိတယ်ဒါပေမဲ့တော့တကယ်လို့မှဝယ်ရတာအဆင်မပြေ page နဲ့မှာဝယ်မျိုးတိုင်းနေတိုင်းမှာကိုယ်စလဲရှိပါတယ်နော်ဒါပေမဲ့ဝယ်ရတာအဆင်မပြေလို့ရှိရင်အောက်မှာချထားတဲ့ page လေးတွေမှာမှာပေးpromotion ရှိတဲ့အတွက်ငွေလေးမှာအခုလိုက်ထဲမှာဝယ်မှာ promotion ရမှာဟုတ်တယ် promotion ကအခုလိုက်ထဲမှာဝယ်မှာရမှာဖြစ်တဲ့အတွက်နှစ်ဘူးဝယ်တယ်ဆိုလို့ရှိရင်ခု subscribe ကလေးတဘူးကိုလက်ဆောင်ရရှိမှာဖြစ်ပါတယ်เนาะအမသတိညှက်လိုက်တာလားဘယ်လိုပြောနေလဲညှက်တာမဟုတ်ဖြတ်တော့ညှက်တာသူကြာပြီးတော့အတုဖြုတ်လိုက်တာညှက်ပြီးတော့ခဏဖြုတ်လိုက်တာဦးလေးဦးလေးလက်တီနောက်လို့ဆိုဘယ်မှာရလဲအခုလောလောဆယ်လိုက်ထဲမှာဝယ်တဲ့သူအားလုံးကိုနှစ်ဘူးဝယ်တာနဲ့လက်ဆောင်ရမှာဖြစ်တဲ့အတွက်ကြောင့်လိုက်ထဲမှာပဲဝင်ဝင်ရတော့ပို့တန်တယ်ဒါပေမဲ့မြန်မာတိုင်းနိုင်ငံလုံးမှာတော့ဝယ်လို့ရတယ်နော်ပါတယ်ရှင်ဘာလို့အရန်ပိတ်တာလဲရမှာမရရဝေးနေကြီးလို့တောက်တာလို့စာမယ်တောက်ရမယ်ဆိုတော့အဲ့ဒါကိုသွားလို့တဲ့အဲ့ဒါမျိုးလိုနေရမှာနိုင်ရောရအမြန်လားအဲ့ဒါဟိုဝါလို့တဲ့ခါတလောက်ပဲရှိရဲအဲ့ဒါဟိုဝါလို့ဆိုတော့ကိုရမလို့လုပ်ရမှာလေပြောရင်းမျိုးရင်းချက်တက်တက်လူလည်းတောင်းနေကြလားတဲ့ရင်းချက်တက်တက်ရတယ်နော်ညီမလေးရင်းမျိုးရောပို့လားဆိုတာပါပို့ပါတယ်မြန်မာတိုင်းနိုင်ငံလုံးအိမ်ရောက်ငွေချေချစ်ကလေးတို့မြန်မာတိုင်းနိုင်ငံလုံးအိမ်ရောက်ငွေချေရတာပါနော်မြန်မာတိုင်းနိုင်ငံလုံးကိုအင်ရောက်ငွေချေရတာပါရှင်။မြန်မာတိုင်းနိုင်ငံလုံးရပါ။နယ်ဒီလည်းအင်ရောက်ငွေချေပါပဲတဲ့နော်။ရှင်းပေးထားနော်။ဒီဟာလေးကိုပဲတနာတို့မဲပြန်ဖတ်ထောက်ပြီ။ရေအင်းနဲ့ထဲရေကြိတ်လေးနဲ့ပြောတာတော့ပူတော့။ရေကြိတ်လေးနဲ့မှချက်ချင်းပြောတာလေ။ရေအင်းနဲ့ဆိုရင်မပြောဘူးလေ။အဲအကြာကြီးခလောက်နေရမှာလေ။
ရေနွေးလေးနဲ့ဟိုအေးအေးလေးတောက်ချင်တယ်ဆိုရေနွေးလေးနဲ့ပြောတော့ပြီခဏရေခဲ့ကြရတယ်လားစင်ကာပူကိုပို့ဘူးလားပို့တယ်ပို့ပေးပါလေဩဂျပန်မှာလည်းရှိရဲ့ဩဂျပန်မှာလည်းရှိရကိုလိုချင်နဲ့ဩနိုင်ငံကိုကိုပို့စီချင်တဲ့မြို့နေလဲပို့ပေးလဲဆိုတော့နှစ်ရက်အတွင်းနှစ်ရက်အတွင်းပို့ပေးပါတယ်နှစ်ရက်နဲ့ဖြစ်သွားလို့နော်နှစ်ရက်ဖြစ်ပြီလားပို့ပေးညမစီမာရပါတယ်နော်တဲ့ကဲနော်အဲကဲအဲ့လိုမှာနေကြပြီနော်လည်းတောက်နေကြပြီညီမလေးပါရှင်နော်ညီမလေးပါဖတ်တယ်ပါတယောက်တစ်လက်ကြီးဖတ်တယ်ဆိုတော့လည်းလည်းတောက်နေကြတယ်ဒုက္ခပဲလာပြတဲ့နမူနာစေးဘူးတွေကဂုံဂုံသွားပါချော်တော့တာနေပဲဂုံသွားပါဟုတ်ပါရဲ့ဝင်ကင်းနေလာပါရှင်မပေးနဲ့လူမတောင်းနဲ့အပေးနဲ့ဘလောက်လဲဆိုတော့3000နဲ့မှ5000ပါသနာဒီသူ့ရဲ့အာနိတေအခုမှဝင်လာတဲ့သူလေးတွေကိုအာနိတေလေးပြန်ပြောပြပေးပါမယ်နော်ဒါတော့ဒါအခုဒီ promotion မှာနှစ်ဘူးဝယ်ဒီတဘူးလက်ဆောင်ရမယ်ဒါကတဘူးကို3000နဲ့5000နှစ်ဘူး8000ဘူးဝယ်မယ်ဆိုရင် 3000 ခွဲတဲ့ subscribe တဘူးလက်ဆောင်ရမယ်ရှင်သူကကြတော့ဂျာမနီနည်းပညာနဲ့ထုတ်လုပ်ထားပြီးတော့မလေးရှားမိတ်ပါရှင်เนาะဆန်ဂျုံပြောင်းလို့ねတဘာဝတိုင်းပြည်ပြင်းကြောင်းနေခြင်းမရှိဘဲနဲ့ထုတ်လုပ်ထားပါတယ်ဆန်ပါတယ်ဂျုံပါတယ်ပြောင်းပါဝင်ပါတယ်အဲ့ဒါကိုမှတနာတို့ပြည်ပြင်းကြောင်းလဲထားခြင်းမရှိဘဲနဲ့တဘာဝအတိုင်းထုတ်လုပ်ထားပါတယ်စီဂျုံတမားတွေတောက်လို့ရတယ်เนาะတဘာဝတိုင်းထုတ်လုပ်ထားပါတယ်ချာချေခန့်စေးဝါးတွေမပါဝင်တဲ့အတွက် expire date က1နှစ်နဲ့5 6လ1နှစ်ခွဲထားလို့ရပါတယ်ရှင်เนาะကစားကြံစေးဝါမပါပါဘူးမရဘူးစီတီမက်တွေမှာမရပါဘူးရှင်ဘယူတီတိုင်ယာတွေနဲ့ဘယူတီစီတီမှာပဲရပါတယ်နော်ဒီအခုလက်ရှိ face နဲ့မှာဝယ်လို့ရှင်လက်ဆောင်ရမှာအောက်မှာဝယ်လိုက်ရင်လက်ဆောင်ရပြီလေအပြင်မှာဝယ်ရင်လက်ဆောင်မရဘူးအဲ့ဒါလည်းလည်းတော့ဒီပုံကတော့လည်းရအောင်လို့ဒါကြီးရယ်ကိုအိုးဖားတွေကိုသမင်းအစားတို့တိုက်ကျွေးတာတိုက်ကျွေးတာပါနော်အဲ့လိုသမင်းစားမဝင်တော့တဲ့အိုးဖားတွေစားလို့ရတာပြတ်နေတဲ့အိုးဖားတွေပေါ့နော်အဲ့တော့သမင်းမစားခြင်းဘူးပေါ့ကွာအဲ့ဒါဆိုလို့ရှိရင်တနာတို့ဒီနျူထရိုမွန်လေးကိုတေချာဖြော်ပြီးတော့မှဒီလိုဖက်ကလေးနဲ့တေချာလေးဖြော်ဖြော်ပြီးတော့မှညနေအေးလေးခံပြီးတော့တိုက်လိုက်အဲ့ဆိုရတာလေးကလည်းရှိရယ်ဖူးမွေးလေးဆိုတဲ့ခါကြတော့အဝင်လဲကောင်းတယ်အဲ့တော့အဝင်ကောင်းတဲ့ခါကြတော့နေ့စဉ်တိုက်ဖို့ကမခက်ခဲဘူးနော်အဲ့နေ့စဉ်တိုက်ဖို့မခက်ခဲဘူးကလေးတွေလိုပဲလိုချင်တယ်တဲ့အမပေ့ရှင်ကိုပဲသွားပေးပါရှင်ပေ့ရှင်လေးကိုသွားပေးပါရှင်ပေ့ရှင်ကိုသွားပေးပါနော်အခုဒီဟာကတော့တနာတို့15နှစ်အထက်ဆိုရင်တောက်လို့ရပါပြီကလေးတောက်တဲ့ဟာလည်းတသက်ရှိပါတယ်အဲ့ဒါတနာတို့အောက်ကပေ့လင်မှာသွားမေးပေးပါနော်ကလေးအတွက်ကတသက်တည်တတ်ရှိပါတယ်လက်ဆောင်ကဒီလိုက်ထဲမှာဝယ်ရင်ပေးပါပါနော်လက်ဆောင်ကဒီလိုက်ထဲမှာဝယ်မယ်ဆိုလို့ရှိရင်တနာတို့ surprise gift တွေရှိပါတယ်နော်ပေးပါပါဘူးတဲ့တောက်လို့ရလားတောက်လို့ရလားပေါ့ဟိုကซี้โจရှိတယ်ဆိုရင်တော့ဆရာဝန်တဲ့တိုင်မှာလေလဲဖြတ်နေတယ်ซี้โจရှိတယ်ဆိုရင်တော့ဆရာဝန်တဲ့တိုင်ပဲเนาะရိုးရိုးလေဖြတ်တာဆိုရင်တော့တောက်လို့ရတယ်เนาะ15နှစ်ကနေအထက်စပြီးတောက်လို့ရတာဖြစ်တဲ့အတွက်ဘာပဲဖြစ်နေဖြစ်နေတောက်လို့ရတယ်เนาะအဲ့လိုซี้โจซี้โจအရန်များနေရင်ဒါသနာတို့ဆရာဝန်တဲ့တိုင်မင်းကတော့ပုံမှန်ကသူကซี้โจတကြားနဲ့လုံလာတာဖြစ်တဲ့အတွက်ซี้โจဒီမှာတောက်လို့ရတယ်ซี้โจအရန်မြင့်နေတာလို့ซี้โจအရန်များတာလို့ซี้โจစောင့်တက်တက်တာလို့ဆိုရင်ဒါဆရာဝန်တဲ့တိုင်ကိုသနာတို့ကပြောတာเนาะကိုယ်စလဲစီမဝယ်မယ်ဆိုရင်လည်းလက်ဆောင်ရမှာပါတဲ့နော်ကိုစလဲမဝယ်မယ်ဆိုရင်လည်းလက်ဆောင်ပေးမှာပါဒီအောက်ကလင့်မဝယ်မယ်ဆိုလို့ရှိရင်လည်းလက်ဆောင်ပေးမှာပါရှင်လက်ဆောင်ကတနာတို့ food subscribe ပါရှင်ဒူးကောင်းအောက်ကနေစပြီးတော့တိုက်လို့ရပါတယ်နော်တနာတို့လို့အခုခီးတွေထွက်တယ်အဲကန်းကြီးတွေသွားတယ်ဆိုလို့ရှိရင်ကွာဘာဝီဒူးကောင်းတော့လေးဝတ်တယ်ဆိုရင်ခြေစလုံးကြီးကမဲကြံခဲ့တာပေါ်ပိုင်းလေးကဖြစ်တယ်ကွာအဲ့ဒါဆိုတဲ့အခါကျတော့အပေါ်ပိုင်းနဲ့အောက်ပိုင်းနဲ့မြန်မြန်ကြီးအောင်ဒါလို့တိတ်တိတ်နဲ့ပြင်ပြင်လုပ်ပြီးမပြောနဲ့ဒီ subscribe လေးကိုတိုက်နော်ဒီ subscribe လေးတိုက်လိုက်ဒူကောင်းအထက်အဲ့ဒါဆိုလို့ရှိရင်မြန်မြန်ပြန်ပြီးတော့ငကိုသားကြီးပြန်ရသွားမယ်ပေါ့နော်နောက်အနောက်ကွဲတာတွေခြေဘွားတွေတိုက်ခြေဘွားတွေကွဲတာတနောက်ဆိုအစီမထွက်ဘူးခြေဘွားကွဲတာဘလောက်လဲမကြီးခြေဖနောက်ကွဲတာလို့ရှိရအဲ့ဒါဆိုလို့ရှိရင်ဒါလေးနဲ့တိုက်ဒါလေးကလက်ဆောင်နှစ်ဘူးယူရင်ဒါတဘူးလက်ဆောင်ဒါကလည်း3000ခွဲတန်တယ်ဒီစေးရလဲ3000ကတဘူးကို3000ခွဲပါရှင့်3000ပါတော့ဖြစ်သွားပြီပြဿနာတက်တော့ပါပဲ3000ခွဲပါတဘူးကို2ဘူး8000ဆိုလို့ရှိရင် 3000 ခွဲတယ် subscribe တဘူးလက်ဆောင်ရမယ်နောက်အခု like and share လုပ်ပေးထားတယ် share ပေးထားတယ်ကိုယ့်ရဲ့အချစ်တွေကိုလည်းဒီဘူးတွေကိုတနာလို့ subscribe ကိပြန်ပြီးတော့ပေးဦးမှာနော်ဆယ်ရောက်လိုက်တယ်ဩ10ရောက်ပေးပါမယ်တဲ့ရှင်တစ်ယောက်ကိုတဘူးနှုံးနဲ့10ရောက်ပေးပါမယ်တစ်ယောက်ကိုဒါဒီ like ဒီမှာတစ်ခါမှမပေးဘူးနော်ဟုတ်တယ်အမလွင်လာကြပြီမလွင်လာတာကြာပြီစကင်ကဲရောနှကန်းနေရောဒီဒီ లై ကိုလွင်လာတာကြာပြီတနာတို့တစ်ခါမှဒီ giveaway မပေးဘူးအခုပေးမှာ10ရောက်ပေးမှာတဘူးလဲဝယ်လဲပို့ပေးပါတယ်ရှင်အခုတဘူးတယောက်ကိုတဘူးနှုံးနဲ့10ရောက်ပေးပါမယ်နော် share ထားပေးပါရှင် share ပေါ်မှာပေးမှာပါ
Jadi ni orang ni boleh yang okay, pasi. Kau awak mah pinjau dah ni pinjik lagi ni, tapi nampak lagi yang follow lagi lebih tapi bau sih, no? Kau tu, sebenarnya lebih dekat kau ni jadi, jadi yang lu wah, no? Macam tuh mu ni pa. Oh, dia cuba dah. ขนาดขนาดเนาะลูจีมีบ้านนั่นแหละท่าลุงนายเนาะเขาบอกลูจีมีบ้านนั่นแหละท่าเรียบมาตอนวิชาจีเนี่ยดูเลยแหละตาลุยาเลยวิชาจีเนี่ยลุยลุงเงี้ยดีเลยตาลุยาเลยบ่เนาะแต่จีบีเนาะว่าบอกพิเศษสาเลยสาจีเนี่ยวิกาเลยแต่จีบีเนี่ยเนี่ยว่าเลยบ่เนาะแต่เราไม่สูรุ่งเสียงว่าเลยว่าแต่ละจีนี่ว่าเลยไอ้เราตุยขนาดกูเลยตุ้มเทิงนายบ่เนาะท่าเลยครับอ่ะคุณเนี่ยแต่จีก็รวยอ่ะช่วยอ่ะบ่เนาะซาเต้าดีซามะเก้าหนูบ่เน
ာရလည်းဖြစ်စစာဖြစ်မယ်ဝိတ်ကိုလည်းထိမိလို့ရတယ်အဲ့လိုအရောင်းရောင်းပူပါတယ်ရှိရဆိုရင်ဝယ်တိုင်းလားဝယ်ထားတယ်ခဏလိုက်ကြည့်ပါဦးကြည့်ပေးမယ်နော်တရားကို like ကလေးပြီးလို့ဆိုလို့ရှိရင်ကြည့်ပေးပါမယ်ရှင့်ချစ်မတွေကျေးဇူးတင်ပါတယ်အားပေးတဲ့လူတစ်ယောက်ချင်းကိုလည်းကျေးဇူးတင်ပါတယ်ဒါလေးကိုကိုရောက်ပြီးညီမလေးပြီးရော line မကောင်းလို့ဟုတ်တယ်နော် line တွေလည်းလူဖြစ်နေတယ်နော်အဲ့လူကြီးမိမနလန်သားတွေပြင်ဝိတ်ချဝိတ်ချင်းတွေတွေလည်းအပေါ်ပွားတွေမှာမဟုတ်ဘူးလူငယ်တွေဝေချဝေချင်းတဲ့တွေလည်းညနေဆိုလို့ရှိရင်အဲ့လိုလေးဖြော်ပြီးတော့အုံမေးလေးနဲ့ဖြော်ပြီးတော့လူတွေတောက်လိုက်နော်ရတယ်နော်ပြီးလို့ဆိုလို့ရှိရင်ခုနကပြောတယ်ဝါရဲဝါကျင်တာဟောတဲ့တောက်လို့ရလားတဲ့ဝါကျင်တာတောက်ချက်တောက်တဲ့လူဆိုလို့ရှိရင်တော့ဒါကိုတနာတို့ကြက်ဥအကာကြက်လေးနဲ့ဖြစ်စေကြက်ဥအစိမ့်လေးနဲ့ဖြစ်စေထည့်ပြီးတော့ခလောက်ပြီးတော့တောက်အဲ့ဒါဆိုလို့ရှိရင်ဝေးတက်မယ်အများကြီးရှင်းထားကျေးဇူးပါယူမဲ့သူတွေကလေတနာတို့ကိုလေအောက်က page link လေးမှာအောက်မှာပင်ထောက်ထားတဲ့ page link လေးမှာမှာပေးပါအားရဲစင်ကနေမဟုတ်ဘူးနော်အားရဲစင်ကနေအောက်မှာထိုက်ထောက်ထားတဲ့page လေးကိုသွားပေးအဲ့ဒီကနေပြီးတော့မှတနာတို့ကိုမှာပေးပါရှင်နော်အများကြီး share ထားတယ်ဘူးတာပေါ်တာမရှိဘဲနဲ့အရင်ပြေးသွားစီရေနော်အဝေးချရတဲ့တွေဆိုရင်ညနေပိုင်းမှာဒီ natural လေးနှစ်စုံကိုအုံမေးလေးနဲ့တကူးယူတယ်ဟုတ်ဟုတ်အုံမေးလေးနဲ့ရောပြီးတော့ဖြောသားလို့ရှိရင်အစာခံပြီးတော့ဘူးတာပေါ်တာမရှိဘူးအရင်ပြေးသွားစီတယ်နော်ဒီတော့ဒီနံပါတ်ရန်ဟိုကနေဦးတော်ကျက်ဥတို့နွားနို့တို့ပူတင်းတို့နဲ့လည်းပန်းပြီးတော့ကျွေးလို့ရလို့နို့နဲ့လည်းဖြောတိုက်လို့ရပါတယ်ရှင့်နော်အဲ့တော့အိုးမွားတွေကိုကိုကပို့ပြီးတော့အားရှိစေချင်တယ်ဆိုရင်ကျက်ဥပူတင်းနို့အဲ့ဒါတွေနဲ့လည်းတိုက်လို့ရတယ်နော်ပြီးလို့ရှိရင်နို့နဲ့လည်းဖြောပြီးတော့တိုက်လို့ရတယ်နော်ပူတင်းပန်းပြီးတော့ပူတင်းအနေနဲ့လည်းကျွေးလို့ရတယ်နော်သူကကျက်ဥတို့နွားနို့လေးတွေနဲ့ပန်းလိုက်တယ်ကွာသူ့ကိုကျက်ဥတို့နွားနို့နဲ့ပန်းပြီးတော့ပူတင်းပုံစံမျိုးလေးလုပ်ပြီးတော့ကျွေးလို့ရတယ်ပြီးလို့ရှိရင်နို့နဲ့လည်းရောပြီးတော့ဖြောပြီးတော့တိုက်လို့ရတယ်တနာတို့ရေနွေးအဖြူနဲ့မဖြောခြင်းဘူးဆိုလို့ရှိရင်နွားနို့ပူပူလေးကြုံလိုက်နွားနို့ပူပူလေးကြုံပြီးတော့ဒါလေးကိုထည့်ပြီးတော့နွားနို့ပူပူလေးနဲ့ခလောက်လိုက်ခလောက်ပြီးတော့အဲ့လိုတိုက်မယ်ဆိုလို့ရှိရင်လည်းပို့ပြီးတော့မှအရင်ပြေသွားစေပါလေရှင်နော်3,500ပါရှင်မမကိုကြင်းကြင်းနဲ့ချစ်လာတယ်အာဘွားတခါဆန်းချစ်တယ်အာဘွားနော်ဟိုလေလက်ဆောင်ပေးမှမလို့ share လေးပေါ်အောင် share ထားတော့ share ကလူရုပ်ကလေးမှဟိုဟာလေးညားလေးပေါ်ရတယ်ဒါလည်းမသိဘူးဟာတယောက်ကမေးတယ်အီးကိုအပ်တယ်မာကြီးမမြင်တော့ဘူးတွေ့လို့တမားကောက်လို့ရလားတဲ့ရပါတယ်ရှင်ရပါတယ်ရှင် share ထားတယ် share ထားပြီလေ line ရ follow လုပ်ဟုတ်ကဲ့ပါအောက်က link link ချထားတဲ့ page ကလေးကိုလည်း line ရ follow လေးလုပ်ပေးပါနော် share လေးလည်းအပေါ်အောင်လဲရွှဲပေးပါသွေးတို့သမားတောက်လို့ရပါတယ်ရှင်သွေးတို့သမားတောက်လို့ရပါတယ်เนาะစီကျို့သမားကတော့ပုံမှန်စီကျို့ဆိုလို့ရှိရင်ပုံမှန်စီကျို့ဖိုးပွားရေးတောက်လို့ရပါတယ်ခဏတနာပြောသလိုပဲစီကျို့ရမ်းဆောက်တက်တဲ့သူလို့စီကျို့ရမ်းပြင်းထန်တဲ့သူမျိုးလို့ဆိုလို့ရှိရင်เนาะဆရာဝန်နဲ့တိုင်ပင်ပြီးတော့มาတောက်ပါတို့တော့ဒါစီကျို့တကြားပါဝင်တာဖြစ်တဲ့အတွက်စီကျို့တကြားစီကျို့တကြားနဲ့လောက်ထားတာဖြစ်တဲ့အတွက်စီကျို့သမားတောက်လို့ရပါတယ်စီကျို့တကြားပါတယ်ဆိုပြီးအရန်ချိုသလားဆိုတော့လည်းရမ်းမချိုပါဘူးရှင်အချိုတဲ့ကလေးကမျက်မျက်လေးနဲ့မှရနံ့လေးကမှုမွေးလေးပါရှင်เนาะကွက်ကောက်လို့အမွှေးလေးဆိုတဲ့အခါကျတော့အရသာလည်းရှိရဲ့အဲဒီအဟာရကိုလည်းအတို့ပုံမှန်ဖြစ်စပေးတယ်ပေါ့နော်ရတယ်ကိုသမီးလို့လည်းထားလိုက်တော့တောက်ထားတယ်လူတောက်ထားကြဟာနောက်တယောက်တောက်လို့လားတော်တော်ဖြစ်နောက်တယောက်တောက်လို့ထလာခံရတိုက်ကိုတိုက်ရမယ်ဆိုတာနော်ကိုယ်တိုင်တောက်ကိုယ်တိုင်ရောင်းတယ်ဟုတ်တယ်ကိုယ်တိုင်လည်းတောက်ပြရတယ်လေဟိုကောင်းတယ်မကောင်းဘူးဆိုတာတနာတို့ကအရင်ဆုံးစမ်းသပ်ကြည့်ရတယ်လေသူကဘာကောင်းလားမသိမကောင်းလားသိအဝင်ချိုလားမသိမချိုလားမသိအနှံ့ကြီးကနန်လားမသိမနန်လားသိကွာအဲ့တော့ဟိုလာအဲ့တမတနာတို့လို့တကူကိုလက်ခံလို့မရအောင်အဲ့ဒါခါကျတော့ဒါဆိုလို့ရှိရင်တနာတို့တပတ်လောက်ကြိုပြီးတော့လုပ်ငန်းရှင်ကတနာတို့ကိုပို့ပေးရနော်တပတ်လောက်ကြိုပြီးပို့ပေးတဲ့အတွက်တနာတို့ကလည်းတပတ်လောက်ကဒါကြိုပြီးတော့စမ်းသပ်ပြီးတော့တောက်ကြည့်နေရတယ်လေဒါဆိုခုမှတလောက်တော့ဖြစ်သွားပြီဘယ်လောက်တောက်ထားလဲဆိုတာကြည့်နော်အဲ့လိုဆိုတဲ့အခါကျတနာဒီရက်ထဲမှာနည်းနည်းလေးဝေကလေးနည်းနည်းလေးတက်နေရဝေကလေးနည်းနည်းလေးတက်နေဆိုတဲ့အခါကျတော့အဲ့ဒါပြန်ပြီးတော့တောက်နေရတယ်ရှင်နည်းနည်းလေးဆေးလေးလည်းနည်းနည်းပြန်တောက်နေရတယ်ရှင်เนาะအဲ့တော့တောက်ရတာကိုကအရင်ဆုံးခုနပြောသလိုပေါ့တောက်ကြည့်ရတာပေါ့เนาะကောင်းမကောင်းမကောင်းမဲနဲ့အဝင်ဆိုးတာလို့အနှံ့ကြီးလို့နန်တာလို့ဆိုလို့ရှိရင်လေကိုကကြံကြပေးပြီးတော့မှဝယ်ပြီးတဲ့အခါကျရင်မိဘတွေကမတောက်ချင်ဘူးဖိုးဖွားတွေကမတောက်ချင်ဘူးဆိုပြီးဝယ်ပြီးရင်လည်းလက်ငါဖြစ်မှာလीဝယ်ရတာဒီခေတ်မှာပတ်စံ
ဟိုရှားတာမလွယ်ဘူးเนาะအဲ့ဒီခါကျတော့ဝယ်ပြီးတော့အရာထည့်အောင်သူတို့ကိုကရောင်းပြောပြပေးနေရတာလေကိုကကိုရဲ့ချစ်တူလေးကိုဝယ်အောင်ပြောပြပေးနေဆိုတော့တကယ်ကောင်းမကောင်းဆိုတော့ကိုကအရင်ဆန်းပြီးတော့တောက်ကြည့်ရတယ်เนาะအဲ့ဒါတကယ်ကောင်းမကောင်းကိုအရင်ဆန်းပြီးတော့တောက်ကြည့်ရတယ်လို့အခုဒါလိုက်ထဲမှာဆိုလို့ရှိရင်လေအဝင်လေးကဥပမာပေါ့နန်းနေရာဆိုရင်နှကောင်းတော့သွားမယ်ကွာဟိုအဝင်ဆိုးတယ်ဆိုလို့ရှိရင်လေမျက်နှာအဲ့လိုနဲ့ရွက်သွားမယ်အဲ့ဒါတော့ဆိုလို့ရှိရင်တောက်ကောင်းလို့တယောက်ပြီးတယောက်ဖြောတောက်မယ်เนาะတောက်လို့ရမ်းကောင်းတယ်ဟိုတောက်လို့ကောင်းတာမကောင်းတာကတော့ခဏတရားပြောသလိုပဲအိမ်ရောက်လို့ဆိုလို့ရှိရင်လုံးဝတိသွားလိမ့်မယ်เนาะအဖိုးတွေဖွားတွေကိုဖြောပြီးတော့တိုက်ကြည့်လိုက်တိုက်ကြည့်လိုက်လို့ဆိုလို့ရှိရင်နောက်နေကြလို့ဆိုလို့ရှိရင်ဒါမတောက်ချင်ဘူးလို့လုံးဝမငင်းစရာဘူးနော်အောက်လို့လေကောင်းတယ်အရသာလည်းရှိတယ်ဒေါ်စပယ်ရဆယ်ယောက်ထဲမှာပါကျင်တယ်ရှယ်ယောက်ထဲမှာပါနော်ရှယ်ထားပေးနော်ဒေါ်စပယ်ရေရှယ်ထားပေးပါရှင့်တရားတို့အဲ့ဒါကဘယ်တော့ဖောက်မှာလဲအခုခဏလေးပါပြီးခဲ့နေကြပြီးခဲ့နေကြလို့ရှင့်တရားတို့ဖောက်ပေးပါမယ်ရှင့်နော်အဲ့တော့ like ကလေးကိုအစနေစုံကြည့်ဝင်းရံပေးပါဦးနော် line လေးတွေကကြာနေရဆိုတဲ့ခါကြတော့လေ line လေးတွေကြာနေရဆိုတဲ့ခါကြတော့ line ဟိုလေသွားလို့မေးအတွက်တဲ့ကံကောင်းကျင်နေတဲ့ဟုတ်ကဲ့ပါရှင့်ကံကောင်းပါစေကံကောင်းပါစေရှင်ဟန်နီချိုအင်းအင်းနဲ့ရည်နေကြပြီရည်နေကြရဲ့အင်းအင်းရည်နေကြရဲ့နော်အော်မတထားဆန်လက်လီလက်ကားတယ်ဟိုမဖုန်းနံပါတ်ကလေးလည်းချပေးထားပါလေရှင်နော်အဲ့တော့သိကျင်တာလေးရှိလို့ရှင်လည်းမေးလို့ရပါတယ်ပြီးလို့ဆိုလို့ရှိရင်နောက်တစ်ခုအသနာပူဆိုးထားတာကတော့ဒါလေးတွေဆိုတာလေးရတော့ဒီမှာအတိရှော့လေးဆိုထားပါတယ်ရှင်အတိရှော့လေးဆိုထားပါတယ်ရှင်နော်ဒီမှာအတိရှော့လေးဆိုထားပါတယ်ဒါလေးကတော့တရာအမြဲတမ်းဒါပဲဆိုးတယ်ပေါ့နော်ပုံမှန်အိမ်ဝါနေလို့ဆိုနေတော့ဟုတ်တယ်ဟုတ်တယ်ဝိုင်းနေလိုင်းကောင်းလိုင်းကြတယ်အဲ့တော့ဟတိရှော့လေးဆိုထားပါတယ်နော်အပြင်ထွက်တယ်ဆိုလို့ရှိရင်နော်ဟတိရှာဟတိရှာတောင်းပြပါပြီဟတိရှော့မက်ကလေးဆိုပါတယ်ဒါကလေးကတော့ဆူဆူလေးပေါ့နော်အိမ်နေရင်ဆိုတဲ့အခါကျတော့ဒါလေးကတော့နှကန်းလေးကိုမချောက်ဘူးတနာတို့ကအသားရေချောက်တတ်တဲ့လူမျိုးပေါ့နော်ချွေးမထက်တဲ့လူမျိုးသားရေချောက်တတ်တဲ့လူမျိုးနှကန်းချောက်တတ်တဲ့လူမျိုးအစီနေတဲ့လူမျိုးဆိုတဲ့အခါကျဒါလေးကအစီလေးလေးဖြစ်တယ်နော်တဘာဝအတိုင်းပန်းမှုသွေးလေးပေါ့နော်တဘာဝအတိုင်းပန်းမှုသွေးလေးပေါ့ဒါလေးကတော့တနာအမြဲတမ်းဆိုးတဲ့ဟာကြီးတွေတော့ကောင်းတာလေအမားလူကြီးတွေတော့ကောင်းတာလေဆိုတဲ့အခါကျတော့ तू ကစံတို့ဂျုံတို့ပြောင်းတို့နဲ့တဘာဝအတိုင်းပြည့်ပြည့်ပြောင်းလဲခြင်းမရှိဘဲနဲ့ထုတ်လုပ်ထားတာဖြစ်တယ်အဲ့ဒါချာချေကန်စိတ်ကွားကြီးလည်းမပါဝင်ဘူးအဲ့ဒါ तू ကအသက်ကြီးရွယ်ကိုဖိုးဖွားမိပါလေထမင်းအစားတို့တိုက်တွေးမယ်ပြီးလို့ရှိရင်အဖိုးဖွားတွေလူကြီးမိပါတွေကသတိမေ့လာတယ်အသက်ကြီးတဲ့အခါမှာသတိမေ့လာတယ်နော်ထမင်းစားပြီးရမစားရရမမှတ်မိတော့ဘူးနော်အဲကိုဘာလုပ်လဲအရှိမဘာလုပ်လဲလဲမေ့သွားတယ်နောက်မှာဘာလုပ်ဖို့သူခေါင်းထဲမှာထည့်ထားတာဒါပေမဲ့မေ့သွားတယ်မလုပ်ပြစ်ဘူးအဲ့လိုတွေမေ့လာတယ်ပြီးရင်ခေါင်းလေးတုံလာတယ်နည်းနည်းအသက်ကြီးလာဆိုရင်ခေါင်းလေးတုံလာတယ်လက်ကလေးတုံလာတယ်ခြေလေးတုံလာတယ်အရာတွေကိုအများကြီးသက်သာစေတယ်အဓိကကတော့ထမင်းအစားထိုးဖြစ်စစ်စားပေါ့နော်အသက်ကြီးလာလို့ဆိုရင်ထမင်းစားမဝင်တော့ဘူးစားမကောင်းတော့ဘူးထမင်းမစားကျင်တော့ဘူးနှကန်းလေးကတောင်းတစ်ထောင်ပါရှင့်တောင်းတစ်ထောင်ပါရှင့်နှကန်းလေးကတောင်းတစ်ထောင်ပါเนาะအဲ့တော့အဲ့လိုမျိုးတွေဖြစ်လာပြီဆိုလို့ရှိရင်เนาะတနာတို့ဒီညတွေမေးလေးကိုတိုက်လို့ရပါတယ်ရှင့်ညတွေမေးလေးကိုတိုက်လို့ရပါတယ်တနာတို့အခုဇွန်လေးနဲ့နှစ်ဇွန်ပေါ့เนาะဒီထဲမှာပါတယ်ဇွန်လေးနဲ့နှစ်ဇွန်ကိုတနာတို့လောက်လောက်ရေးလေးလောက်လောက်ကလေးဖြော့လောက်လောက်ကလေးရေးထည့်ပြီးတော့ရင်သွေးလေးเนาะရင်သွေးပူပူလေးထည့်ပြီးတော့ဖြော့ပြီးတော့ခလောက်ပြီးတော့တိုက်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လည်းတနာတို့ဟိုနွားနှုတ်လေးနဲ့တိုက်မယ်ဆိုလို့ရှိရင်လည်းနွားနှုတ်ကိုကျို့ကျို့ပြီးတော့နောက်တော့ပူပူလေးကိုမှဒါနှစုံလေးထည့်ပြီးတော့အဲ့လိုဖောက်ပြီးတော့တောက်3000ခွဲပါရှင်ဒါကကြတော့တနှစ်ခန်းကြီးက1000နဲ့1000ပါနော်ဒီဆေးကကြတော့3000ခွဲပါဖြစ်စစ်စာကတော့3500ပါနှစ်ဘူးဝယ်မယ်ဆိုလို့ရှိရင်တနာတို့ subscribe တဘူး3000ခွဲတဲ့လက်ဆောင်ရရှိမှာဖြစ်ပါတယ် like and share ပေါ်တဲ့သူတွေကိုကြတော့တနာတို့ဒါ10ဘူးကိုတနာ like လေးပြီးခဲ့နေကြလို့ရှိရင်မဲဖောက်ပေးပါမယ်ရှင်နော်ဒါအဂျင်းစင်းကျူတန်းပါဝင်တာဖြစ်တဲ့အတွက်ကင်ဆာဆဲကိုလည်းတိုက်ဖြတ်ပေးတယ်အရိုးစစ်တွေကိုတန်မာပြီးတော့ဝမ်းမှန်ပေါ့ပါစေပါတယ်ရှင့်เนาะတက်ကြည့်လိုက်ရင်ဝင်းနေမမှန်တော့ဘူးเนาะသွားကျင်တဲ့အချိန်သွားတယ်မသွားဝင်းမကောင်းတော့လို့မသွားတော့တာမျိုးလည်းရှိတယ်เนาะအဲ့တော့သူကဂျင်းစင်းပါဝင်တာဖြစ်တဲ့အတွက်ကင်ဆာဆဲကိုလည်းတိုက်ဖြတ်ပေးတယ်လက်ရှိမှာကင်ဆာဝေဒနာခံစားနေရတဲ့ဖိုးဖွားတွေရှိတယ်ဆိုလို့ရှိရင်လည်းဒါလေးကိုတောက်ချင်းအပြင်ကင်ဆာဆဲတွေကိုသူကတိုက်ဖြတ်ပေးတယ်เนาะအဲ့တော့ဝင်းကိုလည်းမှန်စေတယ်ကျော်ဝင်းမမှန်တော့တဲ့အဖိုးတက်ကြီးလာရင်ဗာပဲပြပြအဲခန္ဓာကိုယ်ကယွင်းလာပြီဆိုတော့တနာတို့တစ်ခုပြီးတစ်ခုကျမကြီးအတွက်ကတော့ဆုပ်ယုပ်သွားကြပါပဲလေအဲ့ဒါလေးတွေကိုပြန်ပြီးတော့မှသူကဖြစ်စ်ပြီးတော့မှပြန်လဲကုသပေးတယ်เนาะအစာအာဟာရအတွက်ကိုလည်းခန္ဓာကိုယ်အားရှိစေဖို့အတွက်ကိုလည်းတနာတို့အဲဖြစ်စစ်စာအနေနဲ့အဲအားရှိအောင်ပြန်ပြီးတော့ထည့်ပေးတယ်နောက်ပြီးလို့ဆိုလို့ရှိရင်သူကဟိုဘလိုလဲဆိုတော့နလန်ထလူနာတွေအတွက်ကိုလည်းနလန်ထတွေဆိုလို့ရှိရင်အစာတောက်ပြတ်တယ်အဖိုးဖွားတွေနလန်ထနေမကောင်းဖြစ်လိုက်ပြီဆိုလို့ရှိရင်မစားရအောင်နှစ်ရက်သုံးရက်စားမဝင်ဘူးစားမကောင်းဆိုတဲ့ခါကျတော့လူကမျော့ပြီးတော့အာ
ရုပ်လာပြီအဲ့တခါမျိုးမှာနလန်ထတဲ့အချိန်နလန်ထတဲ့အချိန်မှာလဲဒါလေးကိုအားရှိအောင်နောက်နှုတ်လေးနဲ့ဖြစ်စေเนาะအဲ့လိုမျိုးဟိုပူတင်းဖုတ်ပူတင်းပုံစံမျိုးဖုတ်ပြီးတော့ပဲဖြစ်စေအဲ့လိုမျိုးကျွေးတဲ့အခါဆိုလို့ရှိရင်ပြန်ပြီးတော့အားရင်ပြန်ပြီးတော့ပြည့်လာမယ်ပေါ့เนาะအဲ့တော့ကိုလက်စထရောကိုလည်းထိန်းညှိပေးတယ်เนาะကိုလက်စထရောတက်နေတဲ့သူတွေကိုလက်စထရောများတဲ့သူတွေဆိုလို့ရှိရင်လဲကိုလက်စထရောကိုထိန်းညှိပေးပါတယ်ရှင်เนาะဝိချနေတဲ့သူတွေအတွက်ဆိုလို့ရှိရင်ညနေပိုင်းမှာဒီနျူထရီမောလေးကိုနှစ်စုံးကိုဟိုအုတ်မေးလေးနဲ့ရောပြီးတော့ဖြော်သားမယ်ဆိုလို့ရှိရင်အစာခံပြီးတော့မူတာမော်တာမရှိဘဲနဲ့အားကိုပြည့်ပါစေရဲ့ရှင်เนาะအဲ့တော့အသက်ငယ်ငယ်နဲ့ဝိတ်ချဝိတ်ညားနေတဲ့သူပဲဖြစ်စေအသက်ကြီးအဖိုးဖွားတွေမှာဝိတ်ကကြီးနေလို့သွားရတာလာရတာထိုင်ရတာထားရတာအဆင်မပြေဘူးဆိုတာဖြစ်စေเนาะဒီဟာကိုတောက်လို့ရပါတယ်ရှင်เนาะအဲ့ဒါဆိုလို့ရှိလို့ရှိရင်ပို့ပြီးတော့မှဒီအဟာအစာအဟာရကိုလည်းပြန်ပြီးတော့ပြည့်စီပါတယ်ခန္ဓာကိုယ်ရဲ့ weight ကိုလည်းထက်မတက်အောင်ထိန်းပေးပါတယ်เนาะအသက်ကြီးလာတဲ့ခါကျ weight များလာပြီဆိုလို့ရှိရင်အဆင်မပြေဘူးနည်းနည်းအထိုင်ထရတာခက်တယ်เนาะနောက်ဖေးသွားရတာခက်တယ်အဲ့ဒါခါကျရင်ဘေးမှာအကူမရှိဘူးအိမ်မှာဖုံမရှိဘူးဆိုရင်အထိုင်ထခက်တယ်အဲ့ထက်ဝမလာဘူးအတွက်ကိုဆိုလို့ထက်ဝမလာဘူးအတွက်ရဲ့အာဟာရပြည့်ဝဖို့အတွက်ရဲ့ဆိုလို့ရှိရင်เนาะကျွန်တော်တို့ဒီ nutrimol လေးကိုတောက်ပါလို့ညွှန်ပါတယ်ရှင်တပူးကို3000နဲ့မှ5000မှာအခုဒီလိုက်မှာဝယ်မယ်ဆိုရင်တော့ကိုယ်စလဲရှိမှာပဲဝယ်ဝယ်ကျွန်တော်တို့ဒီအောက်က page လင့်မှာပဲဝယ်ဝယ်နှစ်ဘူးဝယ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ subscribe တဘူးလေးလက်ဆောင်ရရှိမှာဖြစ်ပါတယ်ရှင်အဲ့တော့ဟိုပြီးမှဆိုလို့ရှိရင်တပြိုင်လဲဆိုအကြာကြီးလို့5ဘူးရင်အရင်နိုင်လိုက်ပြီနော်5ရောက်ပြီမလာရည်ပြီးမှလုံးဝလုံးဝနေတဲ့စာရွက်နဲ့ဟိုပါဖြစ်လိုက်လာဟုတ်ပြီဘယ်မှာလဲခုံယူမလားမဟုတ်လေစာရွက်သမီးဒီမှာလေခုံယူလားဒီတော့မှခုံထားလိုက်နော်အဲ့ဒါလားဟုတ်ဟမ်သမီးကြည့်လိုက်မယ်မအဲ့တနာတို့လောလောဆယ်5ရောက်အရင်ဖောက်ပေးပါမယ်ရှင်နော်ပြီးအဲ့မှာရေးလိုက်ရတယ်မတက်တည်းရေးဟုတ်ကဲ့လားရတယ်အမရေးလိုက်အဲ့တော့5ရောက်အရင်ဟိုလေပြီးမှတနာကိုအငင်းမပွားနဲ့နော်တနာတို့ရှဲပေါ်တဲ့သူလေးတွေကိုပဲပေးလို့ရမှာမို့လို့ရှဲလေးလုပ်ပေးပါရှင်လောလောဆယ်ရှင်းမှာပါလေဟိုနံပါတ်4ရဲ့ရေးမှာလိုက်နော်အဲ့ရမေတော့ဖိကြီးတော့ရှိတယ်ဖိကြီးတော့အားရောင်းလာလဲရှင်းနဲ့လူကြီးမိပါတွေအတွက်အာဟာရဖြည့်ဖြည့်စစ်စာလေးပါရှင်တို့ကိုပွားမိပါတွေထမင်းအစားတို့တိုက်ကျွေးနိုင်တဲ့ဖြည့်စစ်စာလေးပါနားနဲ့ရောချိုဓာတိလည်းကောင်းတယ်နော်နားနဲ့ရောနွားနို့နွားနို့နဲ့ရောတိုက်လို့ရပါတယ်ရှင်ကြက်ဥလေးနဲ့လည်းတိုက်လို့ရပါတယ်နော်ကြက်ဥလေးနဲ့လည်းတိုက်လို့ရတယ်နွားနို့နဲ့ရောပြီးတိုက်လို့လည်းရတယ်သူ့ကြီးတိုက်မယ်ဆိုလို့ရှိရင်လည်းတောက်ကောင်းတယ်ရှင်ပြစ်ပြစ်ကလေးနဲ့ကွေးကောက်တောက်ရသလိုပဲမှုမှုလေးနဲ့ပြစ်ပြစ်ကလေးနဲ့တောက်လို့ရမ်းကောင်းပါတယ်နော်ရှဲပေါ်တဲ့သူပဲလူရုပ်လေးပေါ်မှာရှဲပေါ်မှာတရာတို့ပေးပါပါအခုလောလောဆယ်5ရောက်5ဘူးတယောက်ကိုတမှုမှုနဲ့5ရောက်နှိုက်ပါမယ်နော်အဲ့တော့နံပါတ်1လုံးမှတ်ပေးပါရှင်နံပါတ်မှတ်မှတ်နဲ့အမှန်တက်တယ်မှတ်ချက်တယ်မှတ်ချက်တယ်ဟာအနံပါတ်မှတ်မှတ်နဲ့ပြေးပြေးလေးမောက်ပြောအရင်ဒီကမှန်ခိုင်းလိုက်နောက်မှပြန်ပန်းနံပါတ်ပဲပန်းနံပါတ်လေးမှန်ပေးပါရှင်ပန်းနံပါတ်လေးမှန်ပေးပါရှဲပေါ်တဲ့သူရဲ့တနာတို့လက်ဆောင်ရပါမယ်ရှင်ဟိုင်းပါမချယ်ရီတနာတို့မန်ပေါ်တဲ့သူရှဲပေါ်တဲ့သူပဲတနာတို့လက်ဆောင်အားထည့်ပေးမှာဖြစ်ပါတယ်ရှင်နော်ရှဲပေါ်အောင်လေးတနာတို့ရှဲပေးပါဒါကတယောက်ကိုတဘူးနှုံးနဲ့အခုလောလောဆယ်5ရက်မှ3000ခွဲတယ်နော်3000ခွဲတယ်ပါဟုတ်ကဲ့ပန်းနံပါတ်လေးတစ်ခုမှန်ပေးပါပန်းနံပါတ်လေးတစ်ခုမှန်ပေးပါအဲပစ္စည်းလိုချင်တဲ့သူကတော့တနာတို့အောက်မှာပင်ထောက်ထားတဲ့ page မှာလည်းမေးလို့ရပါတယ်နော်ဒီမှာလဲမေးလို့ရပါတယ်မဲဖောက်ရဲ့မန့်လေးတွေချက်သွားမှာဆိုလို့မမြင်ပါဆိုလို့ပါနော် page link မှာမေးလို့ရပါတယ်ရှင်ကျန်ထူးပါစေဆိုရင်မြန်မာလေးနှကန်းနေရဘယ်လောက်လဲနှကန်းနေရ1000နဲ့1000ပါရှင်မရမုံကြီးကောင်းနေထောင်ပါ1000 1000 तू อ่ะ3မျိုး3အမန့်နာကြတော့မှန်နာကြည့်နေကြည့်ပေးနေမြန်မာလေးကိုမဟုတ်သေးဘူးနော်မင်းကြည့်လိုက်တော့နှကန်းရောရှင်လာရောကန်းကောအဲ့ဒါ तू อ่ะနှကန်းတဲ့သူမဖက်ပေးနဲ့မဖက်ပေးနဲ့မင်းကပြောမှာမလို့သူကြည့်နေလိုက်မယ်ကြည့်နေတမိကြည့်နေကြည့်နေလိုက်မှာကိုကပြောစရာရှိတာပြောသွားမယ်မန်းနာပါနော်ရှဲပေါ်မှာရပါမယ်နော်သူကနှကန်းနေရ1000နဲ့မှ1000ပါဟက်တီရှော့ပါတနာဆိုလို့ရှိရင်ဒီဟာဒီဟက်တီရှော့ကိုစပေါ်တဲ့ကတနာတို့လိမ့်နေတနာနှကန်းကိုကာလာအရင်ရင့်ရင်နေစိုးရတာမကြိုက်ဘူးမကြိုက်တဲ့ခါကျတော့ကိုကရှစ်တင်အမြန်သွားတဲ့လူဆိုတဲ့ခါကျအဲ့လိုနှကန်းကြီးချင်းချင်းဖြစ်နေရလဲကိုကမကြိုက်ဘူးအဲ့ခါကျတော့ဒါလေးပဲစိုးတယ်ဒါလေးစိုးတဲ့အခါဆိုရင်သူကနှကန်းသားပန်းရောင်တန်းရုံလေးပဲကိုကနည်းနည်းလေးရဲကျင်နေဆိုရင်လင်းငါးကာလောက်ပုတ်လိုက်လင်းငါးခါလောက်ထူးထူးလေးပုတ်မယ်ဆိုရင်တော့ရဲတက်သွားပြီးတော့ပန်းစီအောင်ဖြစ်သွားတယ်။တနာတို့ကြတော့တစ်ချက်ပဲပုတ်တယ်။အဲဆိုလို့ရှိရင်ပန်းဖြော်ဖြော်လေး။ तू ကပြီးရင်ဒီတစ်ခုလည်းမဟုတ်ဘူး။ तू ကရှင်သားကိုလည်းတနာတို့ဒါ तू ကစိုးလို့ရပါတယ်နော်။တချို့အမျိုးသမီးတွေပေါ့နော်။တချို့အမျိုးသမီးတွေအဲ
တချို့မျိုးသမီးတွေချစ်သူနဲ့သွားတာတော့ဘာလို့ဆိုရင်ဒီသားလေးရဲသွားအောင်ပေါ့နော်ကောင်းလေး review ပေးချိုချိုလေးချိုချိုလေးရဲနေတယ်ဆိုရင်တော့ချိုချိုရဲချိုချိုလေးရဲရဲလေးဖြစ်နေတယ်ဆိုလို့ရှိရင်တော့ချိုချိုလေးရဲ့ထိတ်ကလေးကိုချိုချိုရဲ့ထိတ်ကလေးကိုဒီလိုလေးပုတ်လိုက်အဲ့ဒါဆိုရင်ချိုချိုမဲတာလေးကရဲရဲလေးဖြစ်သွားမယ်နော်ပြီးလို့ရှိရင်လည်းဟိုလက်ပြာကိုလည်းဆိုလို့ရပါတယ်နော်လက်ပြာမျိုးသမီးအင်္ဂါကိုလည်းဆိုလို့ရပါတယ်။ဟုတ်တယ်လေ။ဒီချက်တယ်ပြောရင်းကမင်းကလေးတွေရဲ့မျိုးသမီးအင်္ဂါလက်ပြာကိုလည်းဆိုလို့ရပါတယ်ရှင်။နော်လက်ပြာကိုလည်းဆိုလို့ရတယ်။ရင်သားကိုလည်းချိုချိုထိတ်ကိုလည်းဆိုလို့ရတယ်။မကန်းနေလည်းဆိုလို့ရတယ်။ဆက်မှန်လို့ရတယ်။မမှန်သေးဘူးနော်မှန်နေပါမှန်ပါမှန်ပါရှင်။ကောင်းတော်ကူသရဖီဟုတ်မှန်နေလို့ရပါတယ်။နည်းနည်းပေါ်လိုက်တာနည်းနည်းလေးပေါ်လိုက်တာ။ပေါ်ပြီကွာအိုက်ပန်။မှန်တယ်လား။ချက်ချင်းချက်ချင်းလက်ရောင်လေးထားပါနော်တလေးပြင်ွယ်လိုက်တာနော်ဒါတထောင်တထောင်ရွှေပန်းနဲ့ခိုင်ရွှေပန်းနဲ့အများရန်ပေါ်နေအောင်ရွှေပန်းမရှိဘူးဘယ်မှာပေါ်လာလဲနှကန်းကြီးအရန်ကောင်းနေတယ်သုံးနေကြတယ်ဟုတ်ကဲ့နှကန်းကြီးကရန်ကောင်းတယ်တထောင်တထောင်ပဲသုံးတာ Rose Rose တထောင်ဆိုအဲ့ဒါဘူးကနေအများကြီးပဲတော့ကပန်းနဲ့မဟုတ်ဘူးပြေပန်းလွယ်လွယ်လေးအိုက်ပန်းခဏခဏမေးတယ်ဆွေမင်းနဲ့အိမ်မဲ့ပန်းမေးတယ်ဟုတ်တယ်ခဏခဏမေးတယ်အိုက်ပန်းလေးကလွယ်လွယ်လေး3000ကျွဲတယ်10ရောက်ပေးမှာဒါပေမဲ့အခုလောလောဆယ်5ရောက်နော်5ရောက်ကိုလောလောဆယ်ထောက်ပေးနေမှာဖောက်ပေးနေပါတယ်တယောက်လင်းတဘူးလုံးမှာတူစာမှန်သွားပါပြီနှင်းပန်းတူစာနှင်းပြေကိုလည်းမှန်တယ်မှာဤရေကိုနောက်ကြောက်ပါမရှိမှမရောက်လာဘူးဟုတ်လားအင်းထောက်ရမလားတူစာကိုရင်ပေးရမလားထောက်ရမလား SS ရိုက်လာမယ်လေအဲ့ဆက်ရရတော့ရရရမယ်မရရရလည်းမရှိငါရဘူးဒီလေးပဲပါလေအမအရင်လုံးလိုက်တမိပြန်ပြီးပြန်ထောက်လို့မှန်မှာအဝါလို့လိုက်ရအောင်အေးထောက်လိုက်ပါမယ်နော်ဟုတ်ထောက်လိုက်တမိပြန်အစ်ကလေး3000ခွဲတယ်မင်းပောက်သွားပါလေရှင်ခဏလေးပါကြာဟုတ်ကဲ့မာနှင်းပန်းနဲ့မတုစာပောက်သွားပါလေရှင်နော်This knows ဒီအဘယ်စင်ုံလာလို့မရအောင်နော်အဘယ်စင်ုံမလာပါနဲ့တော့ခဏတော့ကလင့်ချထားတဲ့ page ကိုလာပေးပါပြီးရင်တနာတို့ mail ပြီးရင်အဲ့ link page ကိုလင့်ပြန်ချပေးမယ်နော်အဲ့ဒီမှာဟုတ်အဲ့ဒီမှာပြန်ပြီးတော့ပြန်ပြီးတော့သွားပြီးတော့ဟိုဖုန်းနံပါတ်နဲ့လိမ့်စာနဲ့သွားပေးပေးနော်အဲ့ဒါပို့ပေးပါမယ်ရှင်အခုလောလောဆယ်တနာတို့5ယောက်ဖောက်ပေးပါမယ်နော်တယောက်လင်းတဘူးလုံးမှာအခုကအသီးပါအစောကြီးမှန်တယ်ဟုတ်လားမယေရနာကမပေါ်ဘူးတနာတို့ဒီမှာလေးအများဝင်မှန်နေရဆိုတဲ့အခါကျတော့လေအရင်ဆုံးတက်လာတဲ့လူကိုတနာတို့အရင်ဆုံးဖောက်ရတာနော်ဒီဟာပြစ်ဆွတ်စာယောက်ျားနောက်ကဝေးချမှာဆိုဒါပဲစားလို့ဒါပဲစားတယ်စားတယ်အဓိကသတိမမေ့ရဖြစ်တဲ့အတွက်တောက်ကိုတောက်တောက်ပါမှာမင်းကမေ့သွားမှာဆိုလို့ယောက်ျားတောက်သွားမှာဆိုတော့မေ့သွားတာကိုတည်းရမမရမေဟာမေ့ရစွာလေအခုလက်ရှိလုံးမဲ့ဟာကိုမေ့တာလေအမကလေလှုပ်ပြီးသားကတစလုံးမမေ့တော့ဘူးဖြစ်ပြီးသားကိုလုံးဝမမေ့တော့ဘူးဘယ်လောက်ထိအုံနောက်ကောင်းလဲဆိုလို့ရှိရင်လွန်ခဲ့တဲ့3နှစ်သမီးလောက်လွန်ခဲ့တဲ့မဟုတ်ဘူး3နှစ်သမီးလောက်ကဟာတာမှပဲအမသတိရန်ကောင်းတယ်ဒါပေမဲ့အခုလုံးမဲ့ပစ္စည်းအခုမေ့တာအခုဒီရေခဲတရာလည်းသွားရမလားဒီကနေ့ပစ္စည်းယူလို့ရေခဲတရာလားရေခဲတရာရှိရအောင်ဘာလဲဘာယူမှမသိတော့မေ့ပါသူလည်းလေအဲ့လိုမေ့တာအမအတိမန်ခါလေဆော်လေးငင်းသည်ဘန်းဆော်လေးဟိုကတော့မပြလာဘူးပြလာမယ်ငင်းဘန်းပေါ့အော်နှင်းမန်းတော့မပြဘူး။ဟုတ်ပါနှင်းမန်းရင်ပြမယ်။ခုနနှင်းမန်းကဒီမှာနော်။ဟုတ်နေကြသူလည်းမဟုတ်ပါဘူးမ။ဟောက်နေကြမဟုတ်ဘူး။အဲသူမသူစားတကားမှမပေါက်ဘူး။နော်နှင်းမန်းမှာ။ဟုတ်တယ်အခုကအတင်းအဲမှန်ပါအေးမှန်ပြီလား။မှန်ပါပြီ။တမိစီမှာတော့မှန်ပါ။အမမနင်းနေချီရနောက်ခုနေဖြစ်တယ်။အမချီရနောက်ကြရလေ။အဲဒီကမတက်သေးဘူး။ပေါ်နေတာဒီပေါ်သေးဘူးမရှိမှမတက်သေးဘူး။ဒီလေးမန်းလို့ရပါပြီ။တမိလည်းဝါလို့လားအားရစရာ။ပြပြပြမမဆိုလို့ပြ။ဒီကိုပါပြ။ဘာစက်ကလာနေလား။မဟုတ်ဘူးစာရက်ပြာလူမားမှာဆိုလို့ဟုတ်ဟုတ်အေးကိုပါဆိုအေးလေးငါမမြင်လို့ပြောတာလေစစ်လားဟာပြောလိုက်ပြောလိုက်မယ်ထောက်လိုက်အဲထောက်လိုက်တော့လားဆိုရင်ငါဒီကမမြင်ဘူးပောက်သွားပြီဟောပယ်ကဲအမအေးကိုမင်းနင်းမင်းကိုလိုပဲရေးထားတယ်အေးလေးအတီးမှာဆိုမှအတီးတူတူပါပဲဒီမှာပါနောက်ရှိမှာတယောက်ရှိမှာရမယ်အမဝေးနေလေဟုတ်လားမင်းကလည်းဒီကတည်းကလည်းချက်ပြပြီ။ဟဲ့ပါပါ။ဟို page name ကိုပဲသွားနော်။ page name ကိုပဲသွားပေးပါ။အမအပေါ်ပေါ်တင်သွားလေးပေါ်တင်အေးရပြီ။နော်ရပြီရပြီ။အဲရပြီပါလေ။နောက်တစ်ယောက်မြို့နာမည်လေးမှတ်ပေးပါရှင်။မြို့နာမည်လေးမှတ်ပေးပါ။မြို့နာမည်လေးမှတ်ပေးပါ။မြို့နာမည်လေးစမှတ်လို့ရပါပြီ။ပေးပေး။ယောဟိုကလေးပြန်ထောက်ပေးလိုက်ရှင်။ပြန်ထောက်ပြန်ထောက်ပေးလိုက်။ဟောဟုတ်တယ်။သူစားနဲ့
ဒီကိုလည်းဟောပြင်ပြန်ကြည့်လို့ရတယ်။ဟုတ်ဟုတ်။90ကျွေးရတာကောင်းတယ်။ဟုတ်ဟုတ်။ပြင်ထားပါ။စပြည့်သီးတဲ့အမှတ်တွေကဥမှတ်တက်တယ်နော်။အေးအဲ့ဆိုလို့ရှိရင်နော်ဒီ nutrimin လေးကနော်ဟိုမလေးရှားမိတ်ပါဂျာမနီနည်းပညာနဲ့ထုတ်လုပ်ထားပါတယ်မလေးရှားမိတ်ဖြစ်တဲ့အတွက်တရားတို့ဟာလာလက်မှတ်ရထားပြီးသားဖြစ်တဲ့အတွက်လူမျိုးမဘာသာမရွေးစားသုံးနိုင်ပါတယ်ရှင်းသုံးဆောင်နိုင်ပါတယ်ရှင်းလူမျိုးဘာသာမရွေးသုံးဆောင်နိုင်ပါတယ်မလေးရှားမိတ်ဖြစ်တဲ့အတွက်ဟာလာဖြစ်ပါတယ်ဟာလာဖြစ်တဲ့အတွက်လူမျိုးဘာသာမရွေးသုံးဆောင်နိုင်ပါတယ်နော်အဖိုးအဖွားလူမျိုးဘာသာမရွေးသုံးဆောင်နိုင်ပါတယ်ရှင်းအစ္စလမ်လူမျိုးတွေလည်းစိတ်ချလက်ချစွာနဲ့တောက်သုံးလို့ရပါတယ်နော်အစ္စလမ်ဖိုးဖွားတွေလည်းစိတ်ချလက်ချတောက်သုံးလို့ရပါတယ်နော်တာချေကအဲ့လိုရကနေစံဂျုံပြောင်းလို့နဲ့တဘာဝအတိုင်းပြုရင်ပြောင်းလဲခြင်းမရှိဘဲနဲ့ထုတ်လုပ်ထားတာဖြစ်ပါတယ်တာချေကစိတ်ဝါးတွေမပါဝင်တာဖြစ်တဲ့အတွက် expiration date ကတင့်ခွဲထားခံပါတယ်ရှင့်နော်ဘာရီကောင်းလဲဆိုလို့ရှိရင်တကြီးရေကိုဖိုးပွားမိပါတွေကိုထမင်းအစားလို့တိုက်ကျွေးနိုင်တယ်လို့နလန္ဒလူမမာတွေလည်းအများဆုံးပြန်လဲကျမ်းမာလာစေဖို့အတွက်တိုက်ကျွေးနိုင်ပါတယ်နော်ကျင်းစင်းကျူတန်းပါဝင်လို့ကင်ဆာဆဲကိုတိုက်ဖြတ်ပေးပါတယ်အရိုးစစ်တွေကိုတန်မာပြီးတော့ဝမ်းကိုမှန်စေပါတယ်ရှင်ကိုလက်စထရောကိုထိန်းချုပ်ပေးပြီးတော့သတိမိတ်တာတို့ခေါင်းတုံနာတို့လက်တုံနာတို့ကိုလည်းတက်တာပြောက်ကင်းစေပါတယ်နော်အချို့တဲ့ပမာဏအနည်းငယ်ပါဝင်တာဖြစ်လို့စီးကျိုဝင်တာရှင်များတောက်သုံးလို့ရတယ်စီးကျိုတကြားပါဝင်တာဖြစ်တဲ့အတွက်စီးကျိုဝင်တာရှင်များလည်းတောက်သုံးလို့ရပါတယ်ရှင်နော်ရန်စီးကျိုရန်များတဲ့သူစီးကျိုစောင့်တက်တဲ့လူမျိုးဆိုလို့ရှိရင်နော်ဆရာဝန်နဲ့ညှိနှိုင်းပြီးမှတောက်သုံးမှုအကြံပြုကြပါတယ်ရှင်နော်နော်လူကြီးမိဘနလန္ထလူနာတွေပြင်ဝိတ်ချဝိတ်ချင်းတဲ့သူတွေလည်းတောက်လို့ရပါတယ်ဝိတ်ချခြင်းနဲ့ဝိတ်ချင်းခြင်းနဲ့ဆိုလို့ရှိရင်တော့ညနေပိုင်းမှာဖြော်ပြီးတော့တောက်မယ်ဆိုလို့ရှိရင်မူလာမော်လာမရှိဘဲနဲ့တောက်လို့ရပါတယ်ရှင်မြို့နံပဲဟောအဲမြို့နံပဲလေးမြတ်မတ်မြို့ကတနာတို့ဒီဘက် AR တိုင်းနေရမြို့လေးပါရှင် AR တိုင်းနေရမြို့လေးပါဘေးမှာကြည့်ပေးနေတယ်နော်စိတ်မပူနဲ့ AR တိုင်းဆိုဘူတာဦးပေါ့လေပြောလိုက်ရင်တော့ဟုတ်နော်ဝေးချနေတဲ့သူတွေဆိုရင်ညနေဘက်မှာ nutrimin နှစ်စုံးကိုအုတ်မေးလေးနဲ့ရောပြီးတော့ဖြော်တော့ရင်အစာခံပြီးတော့မူလာမော်လာမရှိဘဲနဲ့အာရင်ပြေဝစေတယ်နော်ဒီ nutrimin ကိုဟိုကြက်ဥလိုနွားနို့လေးနဲ့ပူတင်းလိုပေါင်းပြီးတော့လဲကျွေးလို့ရတယ်လို့နွားနို့နဲ့လဲဖြော်ပြီးတော့တိုက်လို့ရပါတယ်ရှင့်နော်အဲ့တော့ကိုကဒါလေးကိုနို့လေးနဲ့ဖြော်ပြီးတော့တိုက်ချင်တယ်ဆိုလို့ရှိရင်အဖိုးဘွားတွေအတွက်ကိုနွားနို့လေးကိုကျွတ်ကျွတ်စုအောင်လေးပူပေါင်းလေးချို့ပြီးတော့ဒါလေးနှစ်စုံးကိုနွားနို့ဖန်ခွက်လေးတွေကိုထည့်ပြီးတော့ခလောက်ပြီးတော့လဲတိုက်မယ်ဆိုလို့ရှိရင်နော်ပို့ပြီးတော့မှအာရင်ပြေဝစေပါတယ်ရှင့်နော်မြို့နာမည်လေးပါ ARV တိုင်းရမြို့လေးပါရှင် ARV တိုင်းရမြို့လေးပါရှင်အဲ့တော့အဲ့ဒီတော့မဲပေါက်ထားတဲ့လူတွေကပင်ထောက်ထားတဲ့လင့်ကိုပဲသွားနော်ဟုတ်ကဲ့ပင်ထောက်ထားတဲ့လင့်ကိုပဲသွားပေးပါမဲပေါက်တဲ့သူကဟိုအီယိုကိုကပြောစရာမလိုဟိုခုနမတူစာကြတော့ပင်ထောက်ထားတဲ့မြို့ကိုသွားရောက်ပြီလားဟောရောက်လာပြီတဲ့ဟုတ်ကဲ့ပါရှင်ကြုံပြောဤနည်းနည်းပြီးဆက်နေပြီနော်ပြီးဆက်နေပါပြီအောင်ကုန်းနဲ့ပြီးဆက်တယ်အဲ့လိုမျိုးပြီးဆက်နေပါပြီနော်အဲ့လိုတနင်္လာနေ့နဲ့စလာပါတနင်္လာနံနဲ့စတာပါ။ဘာလို့မှန်ပါလဲ။ကျန်ရည်လား။အပေါ့။တတိနေလားမကြည့်နဲ့နော်။မညမနေဘူးစိတ်မားရပါဘောနည်းပြလိုက်ရဲအားပြစင်မျိုး။အမေတိတ်ရေပရနံမဲနဲ့အပြေမဲမပေးဘူး။ဟမ်အပြောင်းအဲ့ဒီကလေးနာမည်နဲ့ပြင်မယ်မင်းကမှန်ပါရဲ့နော်မှန်ပါရဲ့ဒီယဒနာယဒနာတဲ့အဲ့ဒါတော့တခါမှမပေါက်ဘူးမပေါက်ဘူးတခါမှမပေါက်ဘူးအမေမမမယဒနာယဒနာမဲပေါက်သွားပါသုံးခုဝယ်တာဟုတ်လားသုံးခုဝယ်တာဩသုံးခုတော့ဝယ်လာရတယ်ကျေးဇူးပါမယဒနာကြီးစိုက်လက်မျိုးလေးပါညီမလေးရောစိုက်လက်ကျိုင်လက်ပါရှင်ဝါခဲမှာဝါခဲမှာကနင်းလာနေမှာဆိုဝါခဲမှာမျိုးလေမဟာဝါခဲမှာခဲမဝါမှာလားနားဘူးဆိုဒါလူနဲ့မှထမ်းမှတော့အဲအဲ့ဆိုရင်3ယောက်ရှိသေးလေ3ယောက်အဲ5ယောက်ရှိသေးလေဆက်မှာဟုတ်တစ်ခါကြရင်3ယောက်လောက်ပြေးလိုက်မယ်နော်အဲဒီအဖြေမှန်လေးလို3ယောက်ပြေးလိုက်အခု1ယောက်ပြေးလိုက်မယ်ဟုတ်ဘာယောက်တစ်ဖက်ဖက်မှာဆိုအခုဒီအဖြေကို1ယောက်ပြေးလိုက်ဟုတ်ဒါမှလည်းနည်းနည်းကတ်တာမဲ့မယ်3ယောက်တရားရင်လေးပြေးလိုက်မယ်နော်အတော့နှစ်ယောက်အခုကြာနေလို့နောက်နှစ်ခါတော့ဟိုဖြစ်နေရမှာဆိုလို့နှစ်ယောက်တစ်ပြိုင်နဲ့ပေးလိုက်မယ်အခုအတုတ်ကလေးပြောပေးပါရှင်အတုတ်ပြောပေးပါအတုတ်နှစ်ယောက်တစ်ပြိုင်နဲ့ပေးပါမယ်ပထမတစ်ယောက်ကိုခဏစောင့်မယ်ဒုတိယတစ်ယောက်တက်လာတော့မှနှစ်ယောက်တစ်ခါတည်းဟိုဖြစ်ပြီးတော့နာမည်မှတ်ပြီးတော့ပေးမယ်နော်အတုတ်ပါနှစ်ယောက်ခတ်တယ်နှစ်ယောက်ပေးမှာမလို့နှစ်ယောက်ပေးမှာမလို့နည်းနည်းလေးတော့ခတ်ပါလေအဲ့ဒါကြီးကအရင်ပြောတယ်လေတဲ့ဒါပေမဲ့တနားရှိမှာအမပေါ်တဲ့အရင်ပေါ်တဲ့လူကိုအရင်ထောက်ရတာပါကိုယ့်ရဲ့ဖုန်းလေးမှာတော့ကိုယ်အရင်ပေါ်ပါတယ်တနားတို့ရဲ့ဒီမှာကြတော့လူပေါင်း900ကျော်ဝင်ပြီးတော့မတ်နေတာဖြစ်တဲ့အတွက်ဟာမတ်900ဂျုံးဆိုဖုန်းပေါ်မှာတခါတည်းစကရင်ပေါ်မှာတမ်းမပေါ်လာပါဘူးတယောက်ချင်းစီတက်တာဖြစ်တဲ့အတွက်တနားတို့ရှိမှာအရင်ဆုံးပေါ်တဲ့သူကိုတနားတို့အရင်ဆုံး
ပေးရတာဖြစ်ပါတယ်လက်ပံပွဲနဲ့အဲ့လိုမဟုတ်တော့အတုတ်ထည့်ပြောပေးပါနော်အတုတ်ထည့်ပြောပေးပါချောင်းကြီးလေအဲ့ဒီကအပေါ်လေတယ်ဟောငါ idea လောက်ပြလိုက်ဒါငါကြော်ပဲစားဘူးပြတုတ်သားဘူးဟမ်တလုံးမှာစိုက်ဒီမှာကောင်းတယ်တလုံးမှာလေတလုံးမှာရမ်းကြိုက်တယ်ဟုတ်ကဲ့ကောင်းတယ်လူဖက်နင်းလူဖက်ကလေးလေစားလို့ကောင်းတယ်ကရှားတယ်ရှားတယ်ရှားတယ်ยืดตกหมูได้ป่าวชอกตีตกหมูได้ป่าว2รอบตะไยเนี่ยไปบ่มั้ย2รอบตะไยเนี่ยได้ป่าวไปบ่มั้ย तू อ่ะยาดีใจมาเว้ยถั่วแต่ห่าเนาะเนเน่ช้าดิไม่จี้ด้วยไม่จี้ด้วยหมูดิมาดิแต่ไม่จี้ด้วยก็ไอ้ลูกวานี่มาไม่ใช่ตกดิโอเคบ้าแล้วชอกหมูมาชอกหมูกันเลยยาดีใจอ๋อไม่แพ้เนาะอ้าวลูกอ๋อแพ้จ้าเนาะအကူအစ်မလာပေးရလေမြို့အဲ့မြို့လေးနဲ့ပဲပြောလိုက်ပါဆိုမြို့နယ်ပဲပြောပြီးမန်ခိုင်းမြို့နယ်ပဲကောက်ဖက်ချလိုက်တာခရမ်းညင်ဒီတုတ်ညောင်ကျင်ဘူးတုတ်အဲ့လိုတာမန်ရိုးရိုးအမြဲမြင်နေတွေ့နေစားနေကြအုံမျိုးမဟုတ်ဘူးเนาะသူကနည်းနည်းလေးတော့ခက်တယ်ထူးကြတယ်နည်းနည်းနာမည်လေးကလည်းစမ်းပြားတယ်နာမည်လေးကလည်းစမ်းပြားတယ်နည်းတွေဆိုသိပါတယ်ဒီချိန်ပေါ်တယ်နည်းဆိုရင်သိပါတယ်ဒီချိန်ဆိုပေါ်တယ်နိုင်ငယ်ကောက်တယ်ကိုယ်ရောက်လာနေတာဦးမြေမျောอ่ะမြေမျောဖြစ်နေပြီးနေပြီကိုကဟိနေဝင်ပေးနေတာဘာပန်းမြူပွင့်တော့တယ်လက်ပံပွင့်တော့တယ်ကြောင်ရှာပွင့်တော့တယ်ແກမှန်ထားပြီမှန်ထားပြီဘိုးကြလက်ဖက်တော့တယ်ဒီနေ့လိုက်ကမှတ်မှတ်ရပဲเนาะ3သိန်းခွဲကိုလက်ဆောင်ပြီးအဲ3သိန်းခွဲကိုလက်ဆောင်ပြီးဟုတ်ပါเนาะ3သိန်းခွဲကိုဒီနေ့လိုက်มาလက်ဆောင်ပေးရတခါမှအဲ့လိုမပေးဘူးဟေးငုတ်ပွင့်တော့မဟုတ်သေးပါဘူးကဲအမေစိတ်ဖန်ဒီကိုချစ်လို့ဟုတ်တယ်ခတ်နေတယ်တော်တော်ခတ်တာတော်တော်ခတ်တယ်တော်တော်ခတ်တယ်အလိုတော့မလို့ဒီအလိုလူရမရှိအားပေးရအကုန်လုံးကိုပြုလို့ကြောင်းပေးရမလားလောက်ရနေပြီဟာငယ်ခက်ခက်အညွန်လေးရကလင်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 ကတဲ့ချင်းတော့ရေတော့ကပြလို့ကတဲ့ပြတုတ်တယ်ဘာဝညုံလေးညာလေးသွားထွက်လာပြီအာလူကောက်ကွေးပြီးတော့တိတ်ကလေးညာလို့လိမ့်ညာပြင်းနေငါဟိုအငိမ့်မဲ့ကောင်လို့ခက်နေတယ်လို့ခံစားတယ်အာအာအခေရာထဲမှာပါရတော့ကန်ကြဝဲထဲမှာပါတယ်အခေရာထဲမှာပါတယ်ဆောင်ချင်းဆိုအဲနီးစက်နေပြီအခေရာထဲမှာပါတယ်တဲ့အဲ့အယောလေးအခေရာထဲမှာပါတယ်ကာကြီးကနေပြီးအာဒီအတွင်ထဲမှာအခေရာနံပါတ်တစ်ခုရဲ့အတန်ထွက်မျိုးနော်အခေရာနံပါတ်တစ်ခုရဲ့အတန်တန်းစီယူကြည့်လိုက်ကြာကာကြီးကလည်းကာကြီးငါသားရတာအာဖေကောက်တယ်တယောက်ကမှန်နေနော်ဒါပေမဲ့ဟိုကမပေါ်ရှဲမပေါ်ရှဲမပေါ်ဘူးတယောက်မှန်နေတဲ့ရှဲမပေါ်ဘူးဖြစ်နေလို့တဲ့သစွေလာလာလာအမအမချင်းရှဲမပေါ်တာရှဲမပေါ်တာတယောက်ကရှဲမပေါ်တာရှင်မှန်ပါတယ်ဒီချိန်မှပေါ်တာကွာမှန်သွားလားမပေးသေးဘူးမမြင်သေးတာဩတင်းလာအာတယောက်ကလေသူကဟိုဟာနဲ့ရေးရနော်အခေရကငန်းနဲ့ရေးတာကွာစာလို့မရေးဘူးအဲ့ဒါဘယ်လိုလုပ်ရမလဲကျော်မြညာရဲတုတ်တယ်မဟုတ်မဟုတ်ဘူးတယောက်ကအဲ့လိုလေမပေးလိုက်ရေးပါလူချစ်ခတ်တယ်မဟုတ်လားမဟုတ်မဟုတ်ဘူးရှင်းပေါ်မပေါ်မသိဘူးလူရုပ်ပါအဲဒါလူရုပ်ပါလေနော်ဒီတယောက်ကလူရုပ်ပါလေတယောက်မှန်တိုင်းနာမည်ဩပေးလိုက်ပါဟိုဟာလေဖူးငုံဖူးငုံဖူးငုံမှာဖူးငုံတယောက်မှန်တယ်နော်ဒီမှာလေဒီဝဝမြင့်ကဩရှဲမပေါ်တာ तू ကဟိုအခရာနဲ့ရေးတယ်ရှဲလည်းမပေါ်ဘူးဖူးငုံလာမင်းရင်ကအဲ့ကနန်းမဟုတ်ဘူးအဲ့ဒီအခရာမဟုတ်ဘူးလာမင်းရင်ကအဲ့ဒီဂါကြီးမဟုတ်ဘူးနောက်တစ်ယောက်ရပြီအဲနန်းဖြိုးဖြိုးကြော်ဓာရင်ကောက်နန်းဖြိုးဖြိုးကြော်နဲ့ခုနကပြည့်ဖူးငုံနဲ့နှစ်ယောက်ရပါတယ်ပေးစီဗီလာပေးပါဒီတရားကိုဒီတရားကိုတော့ထောက်လိုက်မယ်လေဒီတရားတော့ထောက်လိုက်မယ်လေခဏဖူးငုံကိုတော့မထောက်တော့ဘူးပထမရတဲ့ဖူးငုံကိုတော့မထောက်တော့ဘူးဒီတရားကိုတော့ထောက်လိုက်ပါပြီပထမကဖူးငုံဒုတိယကဖူးငုံဓာရင်ကောက်ပါရှင်ဒါကတော့ပြနေတဲ့ဟာကိုဓာရင်ကောက်တော့ဓာရင်ကောက်နေတော့ပါဟုတ်တယ်ဓာရင်ကောက်တော့ပါရှင်ဒါတလေးကိတ်ဒါတလင်းကျိတ်တော့တွေဖြစ်ကုန်ပြီအမလေးတို့ရောမှာဒါတလင်းကျိတ်ဖတ်တယ်ငါအဲ့ဒါဒါတလင်းကျိတ်ကိုဖတ်တယ်
ပါဟုတ်ပေးထားပေးမယ်ပေးစလင်းလေးကိုပြန်သွားပေးပါအဲ့ပေးစလင်းမှာသွားပြီးတော့မှာ like and share လေးလုပ်ပေးပါနော်ကဲအဲ့ဒါဆိုလို့ရှိရင်တဏ္ဍာလေးထပ်ပြီးတော့ပြောပြပေးပါမယ်ရှင့်နော်ဒါကတော့ nutrient meal လေးဖြစ်ပါတယ် made in malaysia ပါ germany နိုင်ငံရဲ့နည်းပညာနဲ့ထုတ်လုပ်ထားပါတယ်ရှင့်နော်စံဂျုံပြောင်းလို့နဲ့သဘာဝအတိုင်းပြည်ပြောင်းလဲခြင်းမရှိဘဲနဲ့ပဲနဲ့ထုတ်လုပ်ထားခြင်းဖြစ်ပါတယ်ရှင့်ကြာရှည်ခံစေးဝါးတွေမပါဝင်တစတွက် expiry date ကတစ်နှစ်နဲ့6လအထက်ခံပါတယ်ရှင့်နော်အဲ့တော့ဘာဒီကောင်းလဲဆိုတဲ့အခါကျတော့တက်ကြီးရဲ့ဖိုးဖွားမိဘတွေကိုတမင်အစားထိုးတိုက်ကြွေးနိုင်တယ်လို့နလန်ထလူနာတွေကိုလည်းအများဆုံးပြန်လဲကျမ်းမာလာစေဖို့အတွက်လည်းတိုက်ကြွေးနိုင်ပါတယ်ရှင်เนาะဂျင်စင်ကျွတန်းပါဝင်လို့ကင်ဆာဆဲတွေကိုတိုက်ဖြတ်ပေးပါတယ်အရိုးစစ်တွေကိုတန်ပါစေပြီးတော့ဝမ်းမံပေါ့ပါစေပါတယ်ရှင်ကိုလက်စထရောကိုထိမ့်ညှိပေးပြီးသတိမိတ်တာသတိမိတ်တာတို့ခေါင်းတုံလက်တုံနာတွေကိုလည်းတက်တာစေပါတယ်အချို့တဲ့ပမာဏအနည်းငယ်ပါဝင်လို့စီးကျိုဝေဒနာရှင်များလည်းသုံးဆောင်လို့ရတယ်စီးကျိုတရားကိုလည်းစီးကျိုတရားပါဝင်တာဖြစ်ပါတယ်အမျိုးပါဝင်တာဖြစ်ပါတယ်ရှင်เนาะစီးကျိုယောဂရှိသူတွေအနေနဲ့မိမိရဲ့ဝေဒနာပေါ်မှာမူတည်ပြီးသက်ဆိုင်ရာဆရာအောင်များနဲ့တိုင်ပင်ဆွေးနွေးပြီးတော့တောက်သုံးနိုင်ပါတယ်လူကြီးမိဘနလန္ထလူနာတွေအပြင်ဝိချဝိထိန်နေတဲ့သူတွေကိုလည်းတောက်သုံးလို့ရပါတယ်ဝိချတဲ့လူတွေဆိုရင်ညနေပိုင်းမှာ nutri meal လေးနှစ်စုံကိုအုတ်မေးလေးနဲ့ရောပြီးတော့ဖြောတော့မယ်ဆိုရင်အစာခံပြီးတော့မူတာမော်တာမရှိဘဲနဲ့အာရုံပြည့်ဝစေပါတယ်ရှင်เนาะဒီ nutri meal မှာပေါ်တာเนาะဟုတ်တယ် nutri meal ကိုကြက်ဥနွားနို့တွေနဲ့ပေါင်းပြီးတော့ပူတင်းအနေနဲ့လည်းကျွေးနိုင်တယ်လို့နွားနို့ပူပူလေးနဲ့လည်းဖြောပြီးတော့မှအဖိုးဖားတွေကိုတိုက်လို့ရပါတယ်ရှင်တဘူးကိုတနာတို့ဒါက500ဂရမ်ပါပါတယ်ရှင်တဘူးကို500ဂရမ်ကိုမှ3000နဲ့မှ5000မှနှစ်ဘူးဝယ်မယ်ဆိုလို့ရှင်เนาะတနာတို့ဒီလိုက်မှာနှစ်ဘူးဝယ်မယ်ဆိုလို့ရှင်เนาะဒီလိုမျိုး food secret လေး3000ခွဲတန်တဘူးလက်ဆောင်ရရှိမှာဖြစ်ပါတယ်ရှင်တနာတို့ရဲ့ဒီလိုက်မှာဝယ်ရဆိုရင်ဒီအောက်က page link မှာပဲဝယ်မျိုးနယ်တိုင်းနိုင်ငံဟိုမျိုးတိုင်းရဲ့ကိုယ်စားလှယ်တွေရှိမှာပဲဝယ်ဒီ promotion လက်ဆောင်ကိုရရှိမှာဖြစ်ပါတယ်ရှင်เนาะအကန်းညီနှစ်ဘူးတဲ့အကန်းညီနှစ်ဘူးဟုတ်ကဲ့ပါစီးလေးပေးရှင်းလင်းကိုပဲသွားပေးတနာတို့အောက်မှာချထားတဲ့လင့်မှာပဲယူပေးပါနှစ်ခန်းညီဘူးလေးရတော့တဘူးကို10000ဖြစ်ပါတယ်ရှင့်ဒါနှစ်ခန်းညီရတော့တနာတော့အထူးပြောကြရမလို့အများတန်းလဲဒါပြောနေကြပါတော့ဒါမကြောညာခိုင်းရင်တော့လည်းကိုကအများတန်းဟတ်သီးချော်ဝင်လေးမိမအများတန်းတုတ်တာပဲကုန်တော့မယ်တဘူးလုံးယူလာလိုက်လေနော်အေးမအေးဟုတ်တယ်ကုန်တော့မှာမနော်မဒါလေးအရန်လိမ့်လို့ကောင်းတယ်နော်ကိုကဟိုပါလေးလေမောင်ဘလို့တော့မှမသိဘူးညာအငင်းနဲ့တော့လာဦးအမြဲတမ်းအမြဲတမ်းလားအမကိုကရဲရဲလေးစစောလေးအယောင်ထွက်ထွက်ကလေးလိုချင်တယ်ဆိုလို့ချင်တော့လေးငါးကာလနော်လေးငါးကာလောက်လိမ့်ပြီတကယ်လို့မှကိုကပန်းသွေးနုနုလေးနှစ်ထွဲနှခမ်းလေးရဲတဲ့ပုံစံမျိုးနဲ့နေချင်တာဆိုရင်တော့တစ်ဖက်လောက်ပဲပတ်လိုက်တာတယ် original နှခမ်းရဲရဲလေးဟာကိုရမယ်ကိုကမှရဲရဲစစောလေးနဲ့အဲလိုပန်းစီရောက်တောက်တောက်ကလေးလိုချင်တယ်ဆိုလို့ချင်တော့ခဏခဏငါးကာလောက်ပတ်ပြီးတော့လိမ့်ပြီအဲ့ဒါဆိုလို့ချင်ရဲရဲစစောလေးရမယ်ဒါဆိုရင်ခုတနာတစ်ဖက်ပဲပတ်လိုက်တယ်နော်တစ်ဖက်ပဲပတ်တာနဲ့သူကတနေုံအဲ့ဒီနှခမ်းပန်းသွေးရောင်လေးကသူ originalကျန်နေเนาะတဏီကုန်ခံနေပေါ့เนาะတဏီကုန်ခံနေဒါလေးอ่ะအဲ तू อ่ะတောင်းနေမှာတထောင်ပါရှင်เนาะခုနကဓာရင်ခေါက်ကဘာဖြစ်တယ်ညီမပေါက်တာကူးငုံကူးငုံပေါက်တာပါကူးငုံဘယ်ကူးငုံလဲကူးငုံတယောက်တည်းရမလားမင်းရွှေလဲကူးငုံလည်းဘယ်လိုလဲနောက်တယောက်ကနန်းဖြူနန်းဖြူကူးငုံနဲ့နန်းဖြူကျော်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 ပါရှင်เนาะခုနကပေါက်တာကမြင်ရတာပါပါပါဖြစ်တယ်ဆိုတာမာကြီးရဲ့ဤကိုပါပါနှစ်ဘူးယူပါမယ်တဲ့ဟုတ်ကဲ့ပါရှင်မခင်ခင်ကြီးတနာတို့နှစ်ဘူးယူမယ်ဆိုလို့ရှိရင်เนาะတနာတို့အဖူစကရက်လေးတဘူး3000ခွဲတန်လေးလက်ဆောင်ရရှိမှာဖြစ်ပါတယ်အမအောက်မှာလင်းချထားတဲ့ပင်ကလေးကိုပင်ချထားတဲ့ link ကလေးကိုသွားပေးပါရှင်เนาะလင်းချထားတဲ့ပင်ရောဖြစ်လို့ပင်ချထားတဲ့ link ကလေးကိုသွားပေးပါအဲ့ဒီမှာတနာတို့သွားမှာလို့ရပါတယ်မြမတနိုင်ငံလုံးအိမ်ရောက်ငွေချေစနစ်နဲ့ရပါတယ်ရှင်မြည်သည့်မျိုးနယ်မဆိုအိမ်ရောက်ငွေချေရပါတယ်ရှင်ရန်ကုန်မြို့ရင်းဆိုရင်ဘယ်နေရာဖြစ်နေတာနော်ရန်ကုန်မြို့ရင်းဆိုလို့ရှိရင်တော့မြည်သည့်နေရာမစိုး2000ကျပ်နှုန်းနဲ့ဒလီက2000ကျပ်နှုန်းနဲ့ပို့ပေးပါတယ်ရှင်။ရန်ကုန်မှမဟုတ်ဘူးမြန်မာတိုင်းနိုင်ငံလုံးကိုမြည်သည့်နေရာမစိုးအိမ်ရောက်ငွေချေစနစ်နဲ့ရရှိမှာဖြစ်ပါတယ်။နော်အဲ့တော့ငွေလွှဲပြီးငွေကြွေလှိုင်းတာတို့ဘာလို့ page အတူတွေအကောင့်အတူတွေနဲ့လာပြီးတော့ငွေလိမ်တာလေးတွေလည်းတတိလေးထားပေးပါရှင်။နော်တရာတို့အောက်မှာ link ချထားတဲ့ pin ကိုပဲအဲ link ကိုပဲဝင်ပေးပါနော်။အဲ့မှာလည်းဝင်ပြီးတော့မှ like and share လေးလုပ်ပေးသွားပါအောင်ရှင်။နောက်ထပ်၅ခုကဘယ်လိုဖောက်မလဲ။နှစ်ခါပဲဖောက်တာ။၃ရောက်တစ်ခါ၂ရောက်တစ်ခါဟုတ်ပါတော့။အဲနောက်9ရောက်မယ်လေဒီနေ့လိုက်ကြမှာဒါတစ်ခါမှမပေးဘူးပါဦးနော်နှကန်းညီတဘူးတဲ့ဟုတ်ဟုတ်မရေအောက်ကလင်းကလေးမှာသွားပြီးရယူပါနှစ်ဘူးယူပါမယ်မမရေတဲ့ဟုတ်ကဲ့ပါရှင့်ကျေးဇူးများကြီးတင်ပါတယ်နော်ခုနဝယ်သွားတဲ့လူတွေလည်းဒီမှာပောက်သွားတယ်နော်အခုဒါနောက်ထပ်9ရောက်ကျန်သေးတယ်ကျွန်တော်တို့မဲဖောက်ဖို့နောက်ထပ်9ရောက်ကျန်သေးတယ်ဆိုတဲ့အခါကျတော့အဲအဲ့ဒီ9ရောက်ကလေးကိုထပ်ပြီးတော့ဖောက်မယ်ပောက်ရင်ထဲမှာသိလို့ဒီများရှိလို့ရှိရင်လည်းမေးလို့ရပါတယ်နှကန်းညီဘူးဟုတ်တယ်ဒါလေးကနှကန်းညီဘူးပါညီမလေးဒါလေးကတော့အမအကိုအမလားညီမလားမသိဘူးเนาะဒါလေးကတော့ကျွန်တော်အမြဲတမ်းသုံးနေကြပါဟက်တီရှော့ကတောင်းတော
down the town, that's all she sabi or the governor. While she's such on it, such on this about the ma, tang and ต้องน่ะสรุปตัวอันเนี่ยสรุปตัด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 เนี
ချိုချိုထိတ်ကလေးကိုရရှိမယ်ပြီးတော့ရှင်နောက်ပြီးတော့အဲလက်ပြာမိန်းကလေးတွေရဲ့လက်ပြာလေးကိုလိမ့်မယ်ဆိုလို့ရှင်လည်းလက်ပြာမဲတဲ့သူတွေပါတယ်ကိုယ့်လက်ပြာလေးရဲချင်တာစိတ်ချမ်းသာစိတ်ချမ်းသာနဲ့ရေးလေးမြင်နေတယ်ဆိုလို့ရှင်လည်းလိမ့်လို့ရတယ်ဒါပေမဲ့ဘူးလေးကိုတော့အပေါ်ဘူးအောက်ဘူးဆိုပြီးတော့ခွဲကြပြီးတော့စာလေးတွေရေးထားပေးပါတော့ဘာလက်နေရလဲသွားရနေရမိမောင်လေးစာရှက်နေတယ်แกอะโซแม่แม่บาไปอ่ะแม่อะมาว่าดิตะคาแล้ว5รอบไปเลยดอกนี่ว่าแล้วขึ้นดิตะคาแล้ว5รอบไปนะ5รอบไปแล้วแกตะคาแล้ว5รอบไปมั้ยอะซุนแม่บอกมั้ยคะแนนนัมเบอร์2ลงไปมั้ยนัมเบอร์2ลงโตเจ๋งเน5รอบตะคาแล้วตันไปมั้ยရှင်เนาะนัมเบอร์2ลงนัมเบอร์2ลงซ่แม่นลงยาบาบีคะแนน2ลงคะแนน2ลงซ่แม่นลงยาบาบีตะนาโร5รอบตะไผ่เน้ไปบามั้ย5รอบตะไผ่เน้อภิมันเน้ลง5รอบตะไผ่เน้ไปบามั้ยอะม่าเยหัวเนี่ยเย็ดเน้ตุตุเว้ยดาแม่งัวหมูปองกินอืมๆบ่ยอมเนาะบ่ยอมโอ้แม่ใหญ่ไม่ตัดดิสวยเด้มาดิแม่บ่รู้สุล่ะปอล่ะสุล่ะดาลิกูกูล่ะแม่ปอเด้แม่ปอเด้หว่าผีดาบ่ปอผู้พี่เนี่ยแกซะพี่แล้วตัดลาบาบี28มีแอมซูล่ะซัมล่ะลามี้เองลามี้เองอ่ะดิตัวแชร์ไม่พอเนาะแชร์ก็ตะชู่หนูเนี่ยแชร์ไปแหละกว่าไม่พออูสร้าพับลิกเนี่ยตะชู่อ่ะดิโปรไฟล์นี้เปิดจ้าโปรไฟล์เปิดจ้าแล้วရှင်แชร์ก็ไม่พออูရှင်ไอ้โหลไอ้โหลจองขึ้นเลยเนาะซานีเมโซแล้วไม่พออูมาเยอะกูโซซานีเมซานีเมโซแล้วไม่พออูเด้เนาะมันแม่นเลยอ่ะไม่พออูだแม้อภิแล้วไม่มันได้บ่าวอภิแล้วไม่มันได้บ่าวเนาะอภิก็แต่เดียวมาไม่มันได้บ่าวเนาะ5รอบกูตะไผ่เนี่ยยื้อเฉยมาဖြစ်ပါတယ်ရှင်တကယ်ကဖုံဖုံကြည့်မြင်လာတဲ့မွေးနေ့လက်ဆောင်ငါရဲ့မဟူယာကြီးကလည်းပြူးနေရတယ်။မနေ့ကဖုံဖုံကမွေးနေ့လက်ဆောင်ပေးတာ။ဒါကြီးတကွင်းကိုတကွင်းမဟူယာ။အဲဖေဖော်ဝါရီဖြူလဲနီးစက်တယ်။ဒါရင်မလို့မဟုတ်သေးဘူး။တယောက်ကဇောက်ကြီးတွေဇောက်ကိုတွေဖြစ်နေရနော်။အရှိန်နောက်နေ့ပြောင်းလိုက်ကြအောင်။ညနာလေးလာနေရောလေကျေးဇူးပါကကာကြီး။26။ဟုတ်ဘူးမဲတိမလို့ကွာလေ။ဖေဖော်ဝါရီဖြူ24အမှန်လေးပါ9ရောက်တပြိုင်နဲ့တနာတို့ယူမယ်တရဒါမဲအော်သားမယ်50အတွင်းမဲ့မှတ်ပြီးပါနော်အမှန်နဲ့လူတွေနဲ့မဲ့ပြီးပါမယ်50အတွင်းမဲ့မှတ်ပြီးပါ50အတွင်းမဲ့မှတ်ပြီးပါ98 31 19လာမင်းအိမ်ရှဲကိုမပေါ်သေးဘူးနော်လာမင်းအိမ်မအားလို့ပေါက်လဲပေးလို့မရအောင်နော်စိတ်မဆိုးနဲ့နော်30ဖေဖော်ဝါရီဖြူးမီဆက်နေပြီနော်ဖေဖော်ဝါရီရန်နီးဆက်နေရဒါမဲ့ तू ကအဖြစ်မမှန်သေးဟုတ်တယ်แหมสุตตะวินแม่เนี่ยกาวมาเยแชร์ได้ซานีเมเอเมลีตะติชิเยเนาะซอตุซาไม่แชร์ไว้เนี่ยวินแม่เยแหละป่ะอยู่อีนาตกาไปนาตกาด้วยอยากจะไปไม่ซาတော့เอปริล31นี้เสร็จนี่บาบีเนาะลาเม23ลาเมียแม่เนี่ยแชร์แม่เนี่ยแชร์ไม่พอเลยเนี่ยนาวจะတော့ดิยูมิมิเลยแล้วไอ้ลูกเนี่ยแชร์ไม่พอจองเลยมาแหละเฮ้ยนี้เสร็จแล้วยังไม่อีเลียหมดเลยเพียงมันเด้มันเด้กูมันเด้อีเลียแล้วเลโก้เตเลีย18อีโมจิเลียแท้ไล่อีโมจิแท้มั้ยอีโมจิเลียแม่ๆแท้ไล่32 38อีเลนี้เสร็จนี่เนาะ32อีเลนี้เสร็จนี่บาบีลาเมนเอ19ดาเมียซวยไม่ชอบบ่บ่รู้เลยซวยไม่ชอบเออนี่เสร็จนี่เออนี่เสร็จนี่เนาะแม่ๆนี่บ่ออกขึ้นเนาะมาเต็งนี่ซู32ตะมี่4 33ตี้เหยตี้เหยเตียเตียอูเตียมาไม่ได้ปอแม่นแล้วงาเลวิชมาแม่นเออเตียก็ยันนี้นี่พี่เตียสวยเลย
ta nè yau gà yên nè nè vi. Hậu đệ yên nè nè vi. Chị má nó bỏ đi. Ai mà mặn nè vi la. Chị má đi về mẹ. Admin chị má. Admin chị má bỏ mà mặn mà yà mà. Admin chị má mặn mặn đi luôn mày đi bảo nó. Admin chị má mặn mà yà bảo mày. Tên nào cũng phong mà mặn mà yà bảo mày. Tụi mày đi chị má đâu. Bỏ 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 đâu sợ lại cái này bảo luôn cái này bạn cũng bị chèn bây giờ đau sợ mẹ này à đấy không bà cái lâu bé chèn nào bây giờ mẹ này nó lại thế mà bảo qua đi từ lâu rồi nó ai này mà cả nó mà đi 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 kệ đập bà đó đập bà đó, nhị má đi mẹ quá vì nó, đi học về trả tiền là, đi học về trả tiền đấy, má tay gì rồi, trả lông lao show, tao chỉ cho nhà show liền, tao sẽ lại gì nhỉ, rồi về lông show khai mà mày đi, ê già đi mẹ, em mẹ được không, ê già đi mẹ, mẹ quá vì đi học, đi học mẹ nói gì mẹ không biết. Nào đi ông mẹ nói về mình. Nên yêu gì? Nên yêu gì đó bà bì xin. Nên yêu gì đó bà bì. Nên yêu gì đó bà bì. Hey, hey, ưu nêm yêu à. Sơ xê nó. Ưu nêm yêu à, sơ xê nó. Mẹ nói về nó đi ông mẹ nói về. Phi vai đi bây giờ vậy. Phi vai đi bây giờ vậy. Mẹ nói về đi là khó bí lưu giả này xử thế là. Bảo sợ, cô nói là nãy xử rồi đi. Trên nhà xử rồi đi. Đã khu đấy gì nhỉ mà đi. Ở nhà mẹ con lại đây đồ bê lông mà ngoài rồi đồ mà đi. Đấy chứ. Đó là gì nè sự đấy. Đó là mẹ đoá bì. Ê bê bà là. Đó là mẹ đoá bì. Ê bê bà là. Ê bà là. Ê bê mẹ đoá bì. Đi ăn mẹ đoá bì. Đi ăn mẹ đoá bì. Đi ăn bê chèn nó đấy. Đi ăn bê chèn nó đấy. Đi ăn mẹ đoá bà bì. Đi ăn bê mẹ đoá bì. Chị lê mãn hoa đi, phi hoa đi, phi mãn hoa đi, sani mê mãn đi, April mãn đi, lê yào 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 ok, a cu, yêu bê đê, nga yêu gà, tân aro, ao mà lên chara, bích gula bê ba. No, mê bao lô ba soi. A tìm mẹ nga, nè bè tông dân nè nga, kìa mày chìa, bọt tape bọt. Mẹ bọt chìa, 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 đi mà bà xin tông dân đi mà ngã mà sau khi phiền rồi mà yêu bên này lại mình đàn nên bé phiền rồi đi nhiễm qua mà rồi yếu xa rồi cái sao mà xin tông dân ngã nhà mình nên nên đi rồi yếu qua rồi tông dân này ngã mà ngã yếu bị là bà xin tông dân ngã mà yếu bà luôn luôn lên dưới nông lên là bé cái này đi xem mà cái này nó đi bụi à dưới nông lên đi bụi à dưới nông lên của tao nói rồi yếu bị là làm phiền bà đấy xin nó bao nhiêu xin tao nói mình là phiền xin cái này bụi này làm phiền bà đấy xin làm cái này ở bên bà mẹ y lê bao bà đấy sani mê bao bà đấy, phê hoa đi chú bao bà đấy, ế bà đấy, thật thật này bao bà đấy. Yo, SS lý ai lại bà? Ngài, lưu bia lại mà. Bỏ lá thầm yêu bia. Bỏ bà đấy. Bỏ đấy, chú bà đến đây đi đục giá bì. Ê, ai đi mà bà, sắc nguyên cho lý ai lại bà? Bà tu bao lấy tí chế, sắc nguyên cho lý ai lại bà xin. Má ổ bì lại mì. Y lê bao bà đấy, sani mê bao bà đấy, phê hoa đi chú bao bà đấy, ế bà đấy, bao bà đấy, thật thật này bao bà đấy xin. ง่ายเอาบาอัสสัสเลยย้ายไล่บาอัสสัสเลยย้ายพี่รอจมารุบောက်บาเลยสุบิรเอากะลิ้นจ่าดาเดเพจกูลาไปบาเนาะสุดิวันเนรุเอายาพี่ย้ายไปเนาะเอเอราซอโลชิยตะนารุดิเนตองเต็งกวยโบดินิวทรีเมลลี่เยข้างมาแม่นเซบูเนาะเซบูตองตางกวยแม่นเซบูโหตะนารุเกอาเวเซยแฟนนี่โหฉิโลสุบิรเมผောက်ไปดาวะตะค้ามาบ่ผ่าวดีหวาเนบิวตี้ไดอะไรเนี่ยแม้ตะค้ามาบิวตี้ซิดิบิวตี้ซิดิเนี่ยแม้ตะค้ามาบ่ผ่าวเนาะ
ကဲအဲဆိုလို့ရှိရင်ဝယ်ထားတဲ့သူတွေလည်းပေါက်သွားကြတယ်မဝယ်ထားဘဲနဲ့ပေါက်တဲ့သူတွေလည်းเนาะအဖိုးဖွားတွေကိုတိုက်ကြွေးပြီးတော့အားရင်ပြေသွားပြီးတော့ကျန်းမာကြပါစေเนาะဟုတ်ကဲ့အဖိုးဖွားတွေရှိုံနေမဟုတ်ဘူးကို15နှစ်အထက်ကနေစပြီးတောက်လို့ရတာဖြစ်တဲ့အတွက်ဂရင်းပြတ်တဲ့သူတို့เนาะဟိုဝှက်ချခြင်းတဲ့သူတို့ဝှက်တင်ခြင်းတဲ့သူတို့เนาะဟိုနေမကောင်းပြီးတော့အာဟာရပြန်ပြီးတော့ပြန်ဖြစ်ခြင်းတဲ့သူတို့ဆိုလို့ရှိရင်တောက်လို့ရပါတယ်เนาะအသက်15နှစ်အထက်ကနေပြီးတော့အသက်ကြီးဖိုးဖွားတွေဒီတောက်လို့ရတယ်ဖြစ်စစ်စာတဘာဝအတိုင်းထုတ်လုပ်ထားတယ်စံဂျုံပြောင်းလို့လည်းထုတ်လုပ်ထားတယ်တဘာဝဖြစ်စစ်စာလေးဖြစ်ပါတယ်ရှင့်เนาะအဲ့တော့ကြာရှည်ရန်စေးဝါးတွေမပါဝင်တဲ့အတွက်လည်းအနေရကင်းဘေးရှင်ကိုယ့်ရဲ့ဖိုးဖွားတွေကိုအနေကင်းကင်းနဲ့အရသာရှိရှိမှွေမှွေလေးနဲ့အရသာရှိရှိလေးနဲ့ဟာရဖြစ်စစာလေးကိုတိုက်ကြွေးရင်းနဲ့ကုသိုလ်ယူကြပါလို့ဒီများနေကြွကြရင်းနဲ့အားလုံးကိုနှုတ်ဆက်ပါတယ်ရှင်တတားငါကုန်းပါမို့ငါဒီတော့ဒီပါမို့ပြည့်သွားလိုက်တတားပါရှင်ကျေးဇူးပါအားလုံးပဲ